သာသနာတော်နှစ်2549ခုနှစ်ကောသသက္ကရေ1368ခုနှစ်ဝါဇုလတိတော်9ရက်သက္ကရေ2005ခုဇူလိုင်လ29ရက်ရန်ကုန်တိုင်းတပည့်တမြို့နယ်9ရက်ကွယ်နောင်ရလန်ပုံညာရမမုတ်ဝိပတနာကျောင်းတိုက်ကြီးတွင်မှစင်ကျင်းပစေဖြစ်သောမဂ္ဂဝိပဒနာတတ္တယအကျဉ်းမြောက်ရရှိယတ္တယစကံယ23ရက်မြောက်နေ့ညနေပိုင်းတရားဖြစ်ဟောကြားအပ်တော်အာကုတုမဖြစ်အောင်နေတော့မေပဋ္ဌာန်းတရားတော်ဒီတရားတော်ကိုမဟောကြားမနာကြမိမှာတရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုနမောဗျာဘုရားရှိခိုးနဲ့ရှိခိုးကြည်ညိုပါမယ်လေးလေးဆဆာအာယုံပြုထားကြပါနမောတတယတောမဟိမတောယတဓမ္မောနာနမောတတယတောမဟိမတောယတဓမ္မောနာနမောတတယတောမဟိမတောယတဓမ္မောနာယတောမဟိမတောအကျဉ်းဒါနပါရမီသီလပါရမီနေကမပါရမီပညာပါရမီဝရိယပါရမီခန္တီပါရမီသစ္စာပါရမီဒိဋ္ဌာနပါရမီမေတ္တာပါရမီဥပေက္ခာပါရမီဤဟုသောပါရမီ7ပါးပြား30များစေအညီပါရမီတော်တို့ကိုဖြည့်ကျင့်တော်မူခဲ့သောတဂောတိတိအစွမ်းကြောင့်ဝါဟောစာပစ္စည်းကိုဆွန်ခြင်းသမီးသားကိုဆွန်ခြင်းဇနီးများကိုဆွန်ခြင်းသင်္ကြန်ငယ်ကိုဆွန်ခြင်းတက်ကိုဆွန်ခြင်းတည်းဟုသောဆွန်ခြင်းမြင်ငါးပါးကိုဆွန်ခြင်းတည်းဟုသောတဘောတိတိအစွမ်းကြောင့်ဝါဒရဝါပေါင်းဤကျုံကဖြစ်ခြင်းတော်မူခြင်းဆွေမျိုးပေါင်းဤကျုံကဖြစ်ခြင်းတော်မူခြင်းဘုရားဖြစ်ကျုံကဖြစ်ခြင်းတော်မူခြင်းတည်းဟုသောစရိယာသုံးပါးကိုဖြစ်ခြင်းတော်မူခဲ့သောတဘောတိတိအစွမ်းကြောင့်ဝါဒေဝပုဒ္ဓမံကိလေသမံခန္ဓာမံမေစုမံပိသင်္ခါရမံတည်းဟုသောမံငါးပါးကိုအောင်မြင်တော်မူခဲ့သောတဘောတိတိအစွမ်းကြောင့်ဝါသုံးပါးဝိဇ္ဇာပုရိအာနေဝိမာအိစေဒိဋ္ဌေအလင်းညာရှစ်ပါးဝိဇ္ဇာတို့ကိုသိမြင်တော်မူခဲ့သောတဂောတိတိအစွမ်းကြောင့်ဝါမဟာပရဏဒုက္ခရစတိယာကိုခန္ဓာတော်တွင်ပြင်းမှန်းကြီးစွာ၆နှစ်ကြာအောင်ကျင့်စွမ်းတော်မူခဲ့သောတဂောတိတိအစွမ်းကြောင့်ယတဗုဒ္ဓတတကုသင်တိတိရှင်အကျဉ်းသစ္စာလေးပါတရားသိမြင်ပြရှင်ကိုတော်မြတ်ကြီးတန်တန်တော်၌တမောအဝိဇ္ဇာလည်းအယိမူလရှိသော1500ကိလတာတိဟုသောအမိုက်မောင်သည်နတ်မကြမကျင့်ပြခြင်းမလပျက်စီးရသဖြင့်လင်းမြပင်ရှိတော်မူတော့ကြည်တန်တာဗုဒ္ဓတာတကုရှင်ဒိဋ္ဌိရှင်အဝိဇ္ဇာလည်းအယိမူလရှိသော1500ကိလတာတိဟုသောမိုက်မောင်ကင်းစဉ်ထိုတစ္ဆာလေးပါတရားသိမြင်ပြရှင်ကိုတော်မြတ်ကြီးအာမေသူတော်သူမြတ်လူနတ်တို့ကျေနပ်ရန်မြော့ဘုရားတပည့်တော်သည်နမောမင်္ဂလာစံတော်လည်းဥစ္စာ၌ကြည်စွာကောယောဘုဇမြတ်တို့ကိုယ်ဝေရှုပ်၍ရှိခိုးခြင်းသည်အထုနိညာမစေအမျက်မကွမ်းမှန်းစွာမသွေးဖြစ်ပါ၏။ဣမိနာဗုဒ္ဓပဏ္ဏမိနာဤသို့ဘုရားရှင်ရာရှိခိုးကြောင်းဖြစ်သောပဏ္ဏမကုသိုလ်စေရနာကြောင့်မိမအောင်သေးတွင်အောင်ကျွေးတင်၍အောင်မြင်ရမြော့ဘုရားတပည့်တော်ဤ။ဘောတုံမကမအောင်သေးတွင်အောင်ကျွေးတင်၍အောင်မြင်ရမြော့သင်္တော်ရှင်တရားနာပြည့်တတ်ပေါင်းတော်ကောင်းတို့ဤယထိစီတတ်သောအခြင်းအချင်းလိုရှိရတောင်းတသည့်ကောင်းမျိုးချမ်းသာကြက်တည်မင်္ဂလာတွေသည်ယထိဇာတိယံခြင်းချင်းလိုရှိရတောင်းတသည့်အတိုင်းသမိတ်သတုထင်စွာမျက်မှောက်ဝင်လာရောက်၍ချိုးမောက်လျံဤအမြောက်ချီးရန်အောင်ကြီးပြည့်စုံမာစေတတိဘုရားရှင်ကိုယ်တော်မြတ်ကြီးကိုရှိခိုးကြည်ညိုပြီးတဲ့နောက်မိမိတို့ရဲ့လူရင်းပန်းတိုင်းနိဗ္ဗာန်ကိုရရအောင်ဆိုပြီးတော့ကြိုးစားလာကြတဲ့တောရှင်ဒီဟာယနေ့မိမိတို့ရဲ့တန်ကြန်မှာဒါကိုအခြေခံထားအားကောင်းစွာနဲ့အခုလိုကြိုးစားအားထုတ်ဖို့ရောက်လာကြတယ်လေလို့မိရင်နဲ့ဘုရားရှင်ရဲ့အလိုတော်ချက်မိမိတို့ကုသိုလ်တရားတွေကိုမဲ့ကုသိုလ်တွေရိုးရိုးကုသိုလ်တွေဒီကုသိုလ်ဒီကုသိုလ်တွေကိုစင်ကဲစင်ကဲတိုးပွားအောင်ကြိုးစားပြီးတော့အမြတ်တကမြတ်ဆုံးနိဗ္ဗာန်ကိုရောက်ဖို့အတွက်ကိုယ့်ရဲ့တန်တန်မှာဘာအားကောင်းရမလဲမေးရင်တရားတရားဘ
ာအကောင်ရမလဲတမ်းမြင့်တရားတရားအကောင်တဲ့ပုဂ္ဂိုလ်ဒီမှာကုသိုလ်ပြီးကုသိုလ်ကုသိုလ်ပြီးကုသိုလ်ဟာအကောင်ဆောင်နဲ့မတူဘူးလားတူမလားတူပါပါဘုရားလောကမှာရှိနေကြတဲ့အများစုကိုပြန်ကြည့်တဲ့အခါမိမိတို့လည်းတရားပွဲတွေကိုတဲ့လာရဖို့အခွင့်အရေးတွေကိုမပေးနိုင်တော့အောင်အိမ်မှာကအကောင်ဆောင်နဲ့တဲ့လူမှုဝိကျင်ထဲမှာနေရခြံရကြုံလာတဲ့အခါမျိုးကြရင်ခုမှကသရာတရားတွေရောပြီးတော့မှခုနတုန်းကရာဂဆိုတဲ့အကုသိုလ်ကိုဖြစ်စေတဲ့တရားတွေကမလွန်လာလွန်လားအဲ့ဒါလို့ဆိုရင်ကိုယ့်ရဲ့တန်တန်မှာတနေ့တနေ့ပြန်ပြောင်းလို့ကြည့်လိုက်ရင်ကုသိုလ်နဲ့အကုသိုလ်ဘယ်ဟာများမလို့အကုသိုလ်တရားတွေများနေကြတယ်လေအဲ့ဒီအကုသိုလ်တရားတွေကိုတရေတနေတဲ့မိမိတို့ကပို့ပို့ပြီးတိုးအောင်ကြိုးစားနေမယ်ဆိုရင်သွားရမယ့်လမ်းကလည်းပဲတဲ့အလွန်ကိုပဲကြောက်စရာကောင်းတော့အောင်လို့အပင်လေးပုံကိုမရှိနေဘူးလားရှိနေလားရှိနေပါဗျာအဲဒီနေရာဟာကြောက်စရာအကောင်းဆုံးပဲတဲ့အခုလည်းပဲတဲ့မိမိတို့နာကြားခဲ့ရတဲ့ပဋ္ဌာန်းတရားတွေပေါ်မှာပြန်အာရုံပြုလိုက်တဲ့အခါမှာကုသိုလ်ကနေအကုသိုလ်တွေဖြစ်တာကောမရှိဘူးလားရှိပါဗျာအကုသိုလ်ကနေအကုသိုလ်တွေကိုတိုးပွားစေတာကောမရှိဘူးလားရှိပါဗျာအကုသိုလ်ကနေကုသိုလ်ကိုဖြစ်စေတာကောမရှိဘူးလားရှိပါဗျာဒါပေမဲ့ဒါတွေဟာတဲ့အနည်းစုတော့ဖြစ်ကြတာလေညာစုကတော့တဲ့ကုသိုလ်လုပ်ရင်းကလည်းအကုသိုလ်တွေဖြစ်သွားကြအကုသိုလ်ကနေအကုသိုလ်ကိုကြီးထွားတဲ့ကြီးထွားတော့အောင်လာရင်ဆွမ်းဆောင်ပန့်ပိုးနေကြတာများတဲ့အတွက်ကြောင့်မလို့တနေ့တနေ့တစ်ချိန်တစ်ချိန်ကုန်သွားတိုင်းကုန်သွားတိုင်းမှာဓာရီကြီးစိုးနေလည်းမီးတော့အာကုတ္တတရားတွေကြီးစိုးနေကြတယ်အဲ့ဒါလို့ဆိုရင်နဲ့ကိုကအာကုတ္တတရားတွေကိုမဖြစ်အောင်နေလိုက်မယ်ဆိုရင်တော့ကုတ္တတရားတွေကမတည်ဘူးလားတည်မလားတည်ပါပါဘာမဖြစ်အောင်နေရမှာအာကုတ္တမဖြစ်အောင်နေရမယ်ဒီအာကုတ္တမဖြစ်အောင်နေရမယ်ဆိုတော့တရားရှင်ဟောကြားခဲ့တဲ့ဥပနိဒယပဂရုမနိဒယတွေကိုယနေ့တော်ရှင်မြတ်နာကြားတဲ့အခါမှာရှိရှိဖြစ်တဲ့ကုသိုလ်တရားတွေကနောက်နောက်ဖြစ်တဲ့ကုသိုလ်တရားတွေကိုကျေးဇူးပြုတယ်ဆိုတာကိုသိခွင့်မရခဲ့ဘူးလားတနေ့တနေ့ကိုကကြိုးစားတယ်ကြိုးစားပြီးအားထုတ်နေတဲ့အခါမှာဟောဒီချိန်ကဤတရားနာရမယ်အချိန်ဒီချိန်ကတရားထိုင်ရမယ်အချိန်ဟောဒီချိန်လေးကတော့အနာအားဆိုပေမဲ့ဟေးအရိယာပုတ်ပြောင်းပြီးတော့ကြိုးစားရမှာပါလားလို့အဲ့ဒါလိုထက်တန်တဲ့တရားတရားနဲ့ကြိုးစားနေတဲ့ပုဂ္ဂိုလ်ဟာအချိန်တိုင်းအချိန်တိုင်းမှာကုသိုလ်တရားတွေမတူလားတူမလားပါပါဗျာ။ဟောဒီချိန်လေးကငါ့အတွက်တော့အခွင့်အရေးပဲ။ဟေးအနာလေးတော့ယူလိုက်အောင်မယ်ဆိုပြီးမိမိရောပေါ့ပေါ့ဆက်နဲ့နေမယ်။ဓမ္မမဟုတ်ရင်လည်းပဲစကားတွေပြောပြောနေတဲ့ကိလေသာတွေဖောင်းပွားအောင်တိုးပွားအောင်ကြိုးစားနေမယ်ဆိုရင်ဒီချိန်ခါမှာမိမိအတွက်မနစ်နာဘူးလားမနစ်နာလား။မနစ်နာပါဗျာ။ဒါလေးတွေကိုပြုပြင်နိုင်အောင်လို့ဒီနေ့အခုတော့မဖြစ်အောင်နေတော့မယ်တဲ့နော်။ဘယ်လိုမဖြစ်အောင်နေရမလဲ။အခုတော့မဖြစ်အောင်နေရမှာကိုတဲ့မနေ့ကလည်းပဲတော်ရှင်များကိုဟောကြားပေးခဲ့ပါတယ်ကိုရဲ့ကုသိုလ်တရားတွေကနေကုသိုလ်တရားတွေတို့ကိုကုသိုလ်တရားတွေကနေအကုသိုလ်တရားတွေကိုကျေးဇူးပြုဖို့ကုသိုလ်တရားတွေကနေအပြာကရာတရားကိုကျေးဇူးပြုဖို့လို့ဓာတ်ဒီကိုလည်းရှေ့ပိုင်းကဟောလို့ရှေ့ပိုင်းကနေရှင်းပေးတယ်ဒုတိယအနေနဲ့အကုသိုလ်ကနေအကုသိုလ်ကိုကျေးဇူးပြုတာအကုသိုလ်ကနေကုသိုလ်ကိုကျေးဇူးပြုတာအကုသိုလ်ကနေအပြာကရာတရားကိုကျေးဇူးပြုဖို့ကိုလည်းကျေးဇူးမပြုခဲ့ဘူးလားပြုခဲ့ပါတယ်ဒီတော့အနည်းငယ်လေးမှတ်မိဖို့အရေးပြန်ပြီးတော့ကြည့်ရင်ကိုယ့်ရဲ့တန်တန်ရှိနေတဲ့ဓမ္မအစင်လေးပေါ်မှာဉာဏ်မသက်ဝင်သမျှအမှန်မြင်မှမလားမြင်ပါဘူးခင်ဗျာအမှန်မြင်အောင်ခန္ဓာအရှိတွေကိုပုံဖော်ပြီးတော့တဲ့ပဋ္ဌာန်းမှာအကျေဟောထားတဲ့အတွက်ပဋ္ဌာန်းတရားတွေဒီဗမာကိန်းနဲ့နေရင်တခန္ဓာကိန်းနဲ့ပဋ္ဌာန်းတရားတွေကိုဉာဏ်ရောက်အောင်ကြည့်လိုက်တော့တဲ့ပုဂ္ဂိုလ်တ attva ဖြစ်တွေ့တာလားဓမ္မအစင်လားဓမ္မအစင်ကိုဉာဏ်သက်ဝင်တော့ဒီဓမ္မလေးတွေဒီပေါ်ပြီးရင်ပြောက်ဖြစ်ပြီးရင်ပြည့်နဲ့အမြဲတမ်းဖြစ်ဖြစ်စရစကုန်မပြဘူးလားပြလားအဲ့ဒါကိုမဲ့ညာတိဟုသောကုသိုလ်တရားမှကိုယ်တန်တန်မကိရင်မြင်နိုင်ပါမလားမြင်နိုင်ပါဘူးဗျာဒီကိုကဒီတရားတွေကိုရအောင်ကြိုးစားကြတဲ့တရောစင်းကြီးဖြစ်တဲ့အတွက်တရားဝင်မယ်ဆိုတဲ့ကကုသိုလ်စိတ်လေးမဖြစ်ခဲ့ဘူးလားမြင်နိုင်ပါဘူးဗျာအဲဒီကုသိုလ်စိတ်လေးစတင်ဖြစ်လာပြီးရောက်လာတဲ့အခါမှတရားနာခြင်းကုသိုလ်တွေသီလဆောင်တဲ့ခြင်းကုသိုလ်တွေမိမိတို့ရဲ့ဆွတ်နိုင်နေမြတ်လူချင်းတန်ခြင်းကုသိုလ်တရားတွေဟာတဲ့စင်ကဲစင်ကဲမတွေးရဘူးလားမြင်နိုင်ပါဘူးဗျာဒါမြင့်ရှိရှိဖြစ်ခဲ့တဲ့တရားထိုင်မယ်တရားနာမယ်တရားစကားဝင်မယ်ဆိုတဲ့ကုသိုလ်စိတ်လေးကကျေးဇူးပြုလိုက်တဲ့အတွက်နောက်နောက်ကုသိုလ်တွေကမတိုးသွားဘူးလားအဲ့ဒါကိုပဲပုရိမာပုရိမာကုသလာဓမ္မပစ္စည်းမန္တပစ္စည်းမန္တကုသလန္တဓမ္မန္တဥပနိတယပစ္စည်းနာပစ္စယောလို့ဖယားရှင်ကတိတိကျကျမဟောထားဘူးလားဒီဒီလိုဆိုရင်မိမိရဲ့တန်တန်မှာစတင်ပြီးတော့ဖြစ်ပေါ်ခဲ့တဲ့ကုသိုလ်စိတ်လေးတွေဟာတဏိတခြားတရွိရွိနဲ့တိုးပွားတိုးပွားစီပင်လာမယ်ဆိုရင်အဖို့မတန်ဘူးလားအဲ့ဒီကတဆင့်တက်ပြီးတော့တဲ့ဓမ္မအစဉ်ကိုဉာဏ်သက်ဝင်အောင်ကြည့်လိုက်တဲ့အခါမှာတိုးပွားလာတဲ့ကုသိုလ်တရားဆိုတဲ့ကုသိုလ်စိတ်လေးတွေဟာလေမိမိရဲ့ခန္ဓာမှာမပြဘူးလားပြလားပါပါဘုရား
ကဲစိတ်မှာပေါ်လာတဲ့ကုသိုလ်စိတ်လေးကလည်းပဲအာယုံလေးပြုလိုက်တဲ့အခါမှာကုသိုလ်အာယုံပေါ်တိုင်းပေါ်တိုင်းကုသိုလ်စိတ်လေးတွေကတူးနေတာပဲဒီကုသိုလ်စိတ်လေးတွေကလည်းဒီအာယုံချုပ်ရင်ဒီစိတ်ကရှိသလားမရှိပါဘူးနောက်ကအာယုံပေါ်တော့နောက်တစ်စိတ်ကအစာမထိုးဘူးလားအဲ့ဒီအာယုံလေးပဲဖြစ်ပြီးဒီမှလားပြက်မှလားပြက်ပါပါကဲဉာဏ်သက်ဝင်တော့ဖြစ်ပျက်ကိုမြင်မမြင်မကုသိုလ်ကရမရမကုသိုလ်ရတဲ့ပုဂ္ဂိုလ်တွေဒီဓမ္မအစဉ်ပေါ်မှာဉာဏ်သက်ဝင်တဲ့အတွက်ကြောင့်မလို့ဖြစ်ပျက်ကိုမြင်တိုင်းမြင်တိုင်းမှာခန္ဓာကပြတာကိုအစီတိုင်းအမှန်တိုင်းသိသွားတဲ့အတွက်ကိုလိုချင်တဲ့မက်ဖို့နိဗ္ဗာန်ကိုမရနိုင်ဘူးလားအဲဒါကြောင့်မလို့အကုသိုလ်ဖြစ်ခွင့်ရှိမလားရှိပါပါဘုရားဒီလိုကုသိုလ်တရားနဲ့နေရင်အကုသိုလ်ဖြစ်ကိုမဖြစ်တော့ဘူးဒါကြောင့်အကုသိုလ်မဖြစ်အောင်နေမယ်ဆိုရင်ဘယ်လိုနေရမလဲတခန္ဓာမှာဉာဏ်ဆိုင်ပြီးတော့အစီတရားတွေပေါ်မှာသတိထားကြည့်နေုံပဲပေါ့အမှုရတိုင်းမှုရတိုင်းသတိထားကြည့်သွားရင်ဒီအကုသိုလ်တရားတွေဟာပန်းလာမယ်နဲလာမယ်ဆင်းလာမယ်ဆိုတာတဲ့မသိကြဘူးလားအမြင်ဘလို့နေကြမှာတို့တခန္ဓာဉာဏ်ဆိုင်ပြီးတော့နေရမယ်ဆိုတာကအချိန်တိုင်းအချိန်တိုင်းပေါ့နော်အဲ့ဒါလို့သတိထားပြီးရှုပ်ပွားနိုင်မယ်ဆိုကျေးဇူးမများဘူးလားများမလားအကုသိုလ်ကနေပြီးတော့တဲ့အကုသိုလ်ကိုကျေးဇူးပြုတာကမရှိဘူးလားအဲ့ဒါတွေကိုဖြစ်ခွင့်မပေးအောင်မိမိတို့ကအစဉ်အဆက်အရိယာပုံတိုင်းမှာကြိုးစားသွားမယ်ဆိုရင်ယနေ့ကျေးဇူးများသွားတာကတဲ့ကုသိုလ်ကကုသိုလ်သားတွေကျေးဇူးပြုမယ်အကုသိုလ်ပြုခွင့်ရပါအောင်မလားမရပါဘူးဒါမြင်အကုသိုလ်မဖြစ်အောင်နေမယ်ဆိုတာကိုယ့်ရဲ့အချိန်တိုင်းမှာအမှုရာတိုင်းမှာတရားနှလုံးသွင်းဖို့ကိုသတိပေးလိုက်တာပါမှန်ကောမှန်ရဲ့လားဒီကုသိုလ်တရားတွေကနေကျေးဇူးပြုသွားရင်လည်းအပြာကရာတရားဆိုတဲ့နောက်ခန္ဓာမရဘူးလားရပါဘူးကဲမိမိတို့ကအဲ့ဒီခန္ဓာဇတ်သိမ်းတဲ့နိဗ္ဗာန်ကိုလိုချင်ပါတယ်ဆိုရင်တဲ့ကိုယ့်ရဲ့တဏ္ဍရှိနေတဲ့မကုသိုလ်ကတည်းကတနေ့တဲ့တနေ့ကြီးပွားတိုးတက်အောင်ဆောက်ရှောက်သွားမယ်ကြိုးစားသွားမယ်ဆိုရင်လွတ်လန်းကျွလန်းမရနိုင်ဘူးလားအဲဒီလိုလွတ်လန်းကျွလန်းရဖို့အတွက်ကိုလည်းပဲခန္ဓာအရှိဓမ္မအစင်းလေးပေါ်မှာပုဂ္ဂိုလ်တ attva စိတ်သုံးနေတဲ့အမြင်လေးတွေကိုတဲ့ကောင်းစွာသဘောပေါက်ပြီးတော့တန်တရာဝိသိကိဇာတိနဲ့ရှင်းပိုင်းကဟုတ်ကဲ့လို့ဆင်ခဲ့ပြီးခန္ဓာပဲရှိတယ်ဆိုတာကိုလည်းတဲ့ကောင်းစွာအမြင်ကြည့်ကဲ့လို့တက္ကဋိဋ္ဌိလည်းမကွာဘူးလားအဲဒီဒိဋ္ဌိကွာပြီးတော့မှရှုမယ်ဆိုရင်ခရီးကောမတွင်ဘူးလားဒီလိုပဲအကုသိုလ်ကနေကျေးဇူးပြုတဲ့ကုသိုလ်တရားတွေကောမရှိဘူးလားအဲမိမိတို့ရဲ့ခန္ဓာကိုယ်ကိုနှစ်သက်တွေ့တာတဲ့ဩချင်းတော်အကိုက်မခံနိုင်အဲ့တောင်မှမခံနိုင်တဲ့ဟောဒီခန္ဓာကိုယ်ကြီးကိုတွေ့တာတတ်မဲ့တဲ့လောဘတဏ္ဍာဓာတ်တွေကိုခြေခံထားပြီးအခုကြည့်တဲ့နဲ့ခန္ဓာဉာဏ်ဆိုင်ပြီးတော့မရှိပါဘူးလားရှိပါတယ်ကုသိုလ်တရားတွေဟာတဲ့အိုက်တယ်ဆိုတာလဲဘာတရားဖြစ်ပြီးရင်ဒီမှာလားပြက်မှာလားပူတယ်ဆိုတာလဲဘာတရားဖြစ်ပြီးရင်ဒီမှာလားပြက်မှာလားဉာဏ်သက်ဝင်လို့အမှုရာတိုင်းမှာတရိထားပြီးရှင်းနိုင်ရင်ဖြစ်ပျက်ကိုတလဲဆက်မြင်တဲ့ဉာဏ်အောက်မှာပဲဖြစ်ပျက်ဆုံးတဲ့နိဗ္ဗာန်ဟာမပေါ်နိုင်ဘူးလားဒီလိုဆိုရင်လောဘဒေါသမောဟဆိုတဲ့ကိလေသာအလိုဆိုအကုသိုလ်တွေလာဦးမလားဒီအကုသိုလ်တရားတွေကိုတိုးပွားစီမဲတဲ့အရာတွေကောတဲ့ပေါ်ပါဦးမလားဟောအကုသိုလ်မဖြစ်အောင်နေတော့မယ်ဆိုတာတပါးတစ်ခြားမှမဟုတ်ဘဲကိုသိထားတဲ့ဝိပဿနာဉာဏ်လေးကိုစင်ကဲစင်ကဲအမှုရာတိုင်းမှာကြိုးစားခိုင်းနေတာပါလားဆိုရင်မမှန်ဘူးလားဒါလေးတွေကိုသဘောပေါက်အောင်လို့ရှေးပိုင်းကပြောခဲ့တဲ့ဟောခဲ့တဲ့တရားလေးနဲ့ပြန်ပေါင်းဆက်တာနော်ကဲဆက်ပြီးတော့ဘုရားကဘာဟောလဲပြီးတော့မိမိတို့တဲ့အဖျားကရာတရားကနေအဖျားကရာတရားတွေကိုကျေးဇူးပြုပုံအဖျားကရာတရားကနေကုသိုလ်တရားတွေကိုကျေးဇူးပြုပုံအဖျားကရာတရားကနေပြီးတော့တဲ့မိမိတို့အကုသိုလ်တရားတွေကိုကျေးဇူးပြုပုံတွေကိုလည်းမဟောခဲ့ဘူးလားအဖျားကရာတရားဆိုတာတဲ့မိမိတို့ပေါ်တိုင်းသောခန္ဓာလေးတွေကိုပြန်ကြည့်တဲ့အခါမှာကိုယ့်ရဲ့တဲ့မြင်တဲ့အစဉ်အာယုံကြားတဲ့အတန်းအာယုံရှုတဲ့အနတ်အာယုံစားတဲ့အရတာအာယုံတွေ့ထိတဲ့အတွေ့အထိအာယုံဒီအာယုံတွေမှန်သမျှသည်တဲ့တခြားတရားလားယုတ်တရားတွေလားယုတ်တရားတွေနော်အဲ့ဒီယုတ်တရားတွေတဲ့ကုသိုလ်ကဟုတ်သလားမှန်ပါဘူးဗျာအကုသိုလ်ကဟုတ်သလားမှန်ပါဘူးဗျာဘာတရားတို့အဖျားကရတရားပဲဒီအဖျားကရတရားတွေဖြစ်ပြီးပြတ်တော့ဗာသစ္စာမှန်ပါဘူးဗျာဟောလက်ရှိခန္ဓာဒုက္ခသစ္စာတွေကခန္ဓာဒုက္ခလေးဖြတ်တင်တတ်တင်တိုးပြီးတော့မပြဘူးလားပြလားမှန်ပါဘူးဗျာအဲ့ဒီဒုက္ခတရားလေးတွေကိုတဲ့မိမိကဉာဏ်သက်ဝင်ပြီးစူးစမ်းရှုနိုင်မယ်ဆိုရင်တော့အကောင်းဆုံးပဲဒါကိုမသိဘူးဆိုရင်ဒီခန္ဓာဒုက္ခကိုမမြင်တဲ့အတွက်ကြောင့်မလို့တရားကြည့်လို့ကြာကောင်းတဲ့ဘဝတွေမှာရောက်ရှိပြီးတော့ပြုံးပျော်ပြီးနေရတဲ့ဘဝတွေကိုမြည်သူမဆိုကျင့်တတ်လို့များလက်ရှိခန္ဓာဒုက္ခကိုမမြင်ဘူးဆိုရင်နောက်တန်တရားအတွက်ကိုခန္ဓာဒုက္ခတွေကိုပြန်ရအောင်မကြိုးစားဘူးလားကြိုးစားမလားလက်ရှိခန္ဓာဒုက္ခကအပြကရနော်ဒီအပြကရကိုမသိတဲ့အတွက်နောက်ခန္ဓာကိုရအောင်ကြိုးစားလို့ခန္ဓာပေါ်ရင်လည်းပဲတခြားပေါ်မလားအပြကရတရားပေါ်မလားအသုံးမချတတ်ရင်တော့ယနေ့တော်စင်များဒုက္ခနဲ့ဒုက္ခပြန်ဆက်မှာပဲဒီအဲ့ဒါတွေကိုမဖြစ်အောင်ဆိုပြီးတော့ဒီအပြကရတရားကနေပြီး
အကုသိုလ်တရားတွေကိုတုပွားကြည့်တာကလည်းလက်ရှိခန္ဓာကိုယ်မိမိတို့ကတဲ့မတိဒုက္ခလို့မမြင်ဘူးဆိုရင်တရားကြည့်နူးပြီးတော့မှတဲ့လောဘတရားတွေဒေါသတရားတွေမာနတရားတွေတဲ့အိတ်တရားတွေမစ္စတိယတရားတွေတိုးကျင်နိုင်တို့ပွားကျင်နိုင်ပွားရင်အကုသိုလ်တွေမလာဘူးလားမလာပါဘူးလက်ရှိခန္ဓာတွေတခြားလားအပြာကရတရားလားမလာပါဘူးအပြာကရတရားဘာဖြစ်စာမသိဘူးဆိုရင်အကုသိုလ်တွေကမလာဘူးလားမလာပါဘူးဒါတွေကိုလည်းမဖြစ်ရအောင်ဆိုပြီးဒီအပြာကရတရားလေးကရုပ်တရားလေးပေါ်လေပဲဩဖြစ်ပြီးတော့ပြတ်ပါလားဒီအာယုံလေးပေါ်မှာအသိအာယုံကိုကြောက်ကြည့်ရင်ဒီစိတ်လေးဆိုတဲ့အပြာကရတရားကမပေါ်ဘူးလားအယုတ်ခန္ဓာအပြာကရပဲပြမလားနာမ်ခန္ဓာအပြာကရပဲပြမလားဖြစ်လိုက်ပြက်လိုက်နဲ့ဒီသဘောကိုဉာဏ်ရောက်အောင်ကြည့်လိုက်မယ်ဆိုရင်ယုတ်တရားလည်းဖြစ်ပြက်နန္တရားလည်းဖြစ်ပြက်နဲ့ဟောဒီအသိဉာဏ်အောက်မှာပယ်ဆက်မြင်နေရရင်မကုတုဟာလည်းမပေါ်ဘူးလားအမြင်အပြာကရကိုကြောက်ကြည့်ပြီးတော့မကုတုကိုပေါ်နိုင်ရင်လည်းခန္ဓာဇတိအင်းကြီးနဲ့နိဗ္ဗာန်လည်းမရနိုင်ဘူးလားဒါကြောင့်မလို့ဘုရားရှင်ကိုယ်တော်မြတ်ကြီးကအမျိုးမျိုးနားလေလွယ်အောင်လှည့်ပြီးတော့အကျေလေးဟောသွားတဲ့နေရာမှာတကယ်ကိုဟောမကုန်ပြောမကုန်အောင်ကိုဟောခဲ့တာနော်မှန်ပါဗျာတို့တော်လည်းပဲတဲ့ဉာဏ်မီတော်လေးကိုတော်စင်မြတ်ကိုနားလည်လွယ်အောင်လို့မနှဲဘူးတော့ရှင်းပြရတာပေါ့မှန်ပါဗျာအဲ့ဒီကနေပြီးတော့မှတစ်စက်နဲ့တစ်စက်ပြီလာတဲ့အခါမှာနောက်တစ်မျိုးကိုဟောသွားတာကဥဒုဘောဇနံပိဥပနိတယပစ္စေနာပစ္စယောဥဒုကြောင့်အဟာရကြောင့်ဒီအကြောင်းကြီးကြောင့်လည်းပဲဓာရီကိုမှီပြီးတော့ကုသိုလ်တွေဖြစ်ရအကုသိုလ်တွေဖြစ်ရပြန်နေတယ်။ဒါမြင်မိမိတို့ရဲ့တန်တန်မှာကုသိုလ်နဲ့အကုသိုလ်ဘယ်ဟာကြီးအဖြစ်များတယ်ဆိုတာအခုပေါ်တော့မေး။ပုထုတွေကိုအကြောင်းပြုပြီးတော့လေအကုသိုလ်ကုသိုလ်ဖြစ်တယ်တဲ့။အဟာရတွေကိုအကြောင်းပြုပြီးတော့လေအကုသိုလ်ကုသိုလ်ဖြစ်တယ်တဲ့။အဲ့တော့ပုထုကိုအကြောင်းပြုပြီးဖြစ်ပုံလေးကိုကြည့်တော့မိမိတို့အပြည့်လွားရည်ကြီးမှာယာတိလေး300တိမှာဥရုလေး3မျိုးပဲမရှိဘူးလား။အနွေဥရုတို့မိုးဥရုတို့စောဥရုတို့ဆိုတဲ့ဒီဥရုလေးတွေမရှိဘူးလားရှိလားရှိပါဘူးခင်ဗျာအဲ့တော့နွေဥရုရောက်ရင်မပူဘူးလားပူပါဘူးခင်ဗျာစောဥရုရောက်ရင်မချမ်းဘူးလားချမ်းပါဘူးမိုးဥရုရောက်တော့လည်းရေဆွဲဆွဲနဲ့မနေရဘူးလားနေရပါဘူးခင်ဗျာနေရသည်ကောင်းနေရသည်ကောင်းမကောင်းဘူးလားမကောင်းဘူးဆိုတဲ့အတန်လေးပြီးပဲအကုသိုလ်တန်ပေါ်လာပြီနော်မပေါ်ဘူးလားပေါ်ပြီလားပေါ်လာပြီဘယ်ကိုအကြောင်းပြုပေါ်လာတာလဲမေးတော့ဥရုအကြောင်းပြုပေါ်လာဘုံနာပေါ်လာကဲနေပူလာပြီဆိုရင်ဥရုကလည်းနှိမ့်ဆက်တဲ့အခါမှာတဲ့ချွတ်ပြဲကြအောင်လို့မိမိတို့ကမခံရဘူးလားဟုတ်ပါဘူးဒါမြင်ဒီအိုက်တယ်ဆိုတဲ့တဲ့ဒီဥရုကိုအကြောင်းပြုပြီးတော့အိုးအိုက်လိုက်ချာနေလို့ဆိုင်လို့ကိုမရပါဘူးဆိုတော့မိမိရဲ့တန်တမာတဲ့ကုတုပေါ်လာလားအကုတုပေါ်လာလားအကြောင်းပြုပေါ်မှာဥရုအကြောင်းပြုပြီးတော့အကုတုပေါ်မှာမပေါ်လားပေါ်လားတမင်းပူတဲ့ရာတိကြတော့လဲပူလို့မနေနိုင်ဘူးဟုတ်ရဲ့လားဟုတ်ပါဗျာတဲ့ချမ်းတဲ့ရာတိကြတော့လဲချမ်းလို့မိုးရတယ်တော့လဲမိုးရလို့ဘယ်ဟာကောင်းလဲဒီလိုနဲ့မိုးရတယ်တော့လဲပဲအော်မိုးရည်ထဲမှာသွားလာတာကလည်းပဲခုမှကတဲ့တန်တန်ရှင်းရှင်းမနေရပြန်မှုရည်တွေဆွဲဆွဲနဲ့နေရတော့လဲဒုက္ခဆင်းရဲမရောက်ဘူးလားဟုတ်ပါဗျာတမင်းဒီဥရုကိုအကြောင်းပြုပြီးတော့လဲမိမိရဲ့တန်တန်မှာတဲ့ဉာဏ်မဝင်ရင်တဲ့ကုသိုလ်တို့မှလားအကုသိုလ်တို့မှလားအကုသိုလ်တရားတွေတိုးဖို့ရှိတယ်နော်မရှိဘူးလားရှိလားအဲ့ဒါလို့ဆိုရင်ပူတဲ့ရာတိလေးကိုအကြောင်းပြုပြီးတော့ဒီဥဒုလေးကိုအကြောင်းပြုပြီးဘယ်အညာဒိတာတွေမှဆိုရင်ပူလို့တော့မနေနိုင်ကြဘူးအဲ့ဒီကြတော့ဩဒီနေရာလေးတွေမှဟေးသွာလာတဲ့ပုဂ္ဂိုလ်တွေခရီးတဲ့ပုဂ္ဂိုလ်တွေနားခုန်နိုင်ဖို့အတွက်ဇယံလေးကိုစောင့်နေမယ်ဒါဥဒုကိုအကြောင်းပြုပြီးတော့ဒီစံကုသိုလ်တွေမရသွားအောင်လားဆက်ဥဒုကိုအကြောင်းပြုပြီးအကုသိုလ်တွေဖြစ်တယ်လို့ကုသိုလ်လည်းဖြစ်နိုင်တယ်မဖြစ်နိုင်ဘူးလားကဲပူလိုက်တဲ့အချိန်ကမှဩငါတို့အေးအောင်ဟေးတရားဆိုင်ရတာငင်းချမ်းအောင်ဟေးတန်ဃာလေးတွေတော့သူ့အုံးမယ်ဟဲ့ဟောဓမ္မမဟုတ်လေအဲ့ကောင်လေးထူလိုက်မယ်ဆိုတော့ဟောကုသိုလ်ဖြစ်မသွားဘူးလားဘာအကြောင်းပြုဥရုအကြောင်းပြုပြီးကုသိုလ်ကောမရဘူးလားအကုသိုလ်ကောမရဘူးလားကုသိုလ်နဲ့အကုသိုလ်ဘယ်ဟာဖြစ်များသို့တော်လည်းယောဂီတော်ရှင်များကတရားဓမ္မတွေကိုကြိုးစားလာအထောက်ကြတဲ့ပုဂ္ဂိုလ်တွေဆိုတော့ဒီအာယုန်လေးတွေကိုပြုပြပြီးတော့ကုသိုလ်တရားတွေမတိုးဘူးလားဟောမိမိတို့ပူလိုက်တဲ့ရာသီလေးတွေမှာဟေးဒါကိုအကြောင်းပြုပြီးတော့ဒီဥရုကိုအကြောင်းပြုပြီးတော့ဩကြည်စံဟေးအေးကျန်းတဲ့တရားဓမ္မတွေအထောက်ရရင်တော့တရားသီးတွေတိုးမှာပဲဆိုပြီးတော့အဲ့ဒီပုံမှာတရားအထောက်တဲ့ပုဂ္ဂိုလ်တွေပေါ်မေတ္တာတက်ဝင်တဲ့အကုသိုလ်တရားကောမလာဘူးလားတစ်သင့်တက်ပြီးတော့လူမဲ့တမ်းမဲ့ဆိုတဲ့ဒီအေးတက်လေးတွေကိန်းနေတဲ့အဲ့အကုန်ကိုလူမဲ့ဆိုတဲ့ကုသိုလ်တရားလေးတွေကောမတိုးဘူးလားဟုတ်ပါဘူးခင်ဗျာအေးဒါကြီးတက်ပြီးတော့ရေတို့တော်လည်းပဲတဲ့အလုံးမလုံးနိုင်လောက်အောင်မိရကနေသွားအဲ့ဒီကြတော့တဲ့ဒါကအလုံးမလုံးတဲ့အခါကျတော့အိုင်မြေအိုက်တာပဲအဲ့တော့ဒီဥရုကိုကြောင်းပြူပြီးတော့မှဩဒါလေးလက်ပတ်ဖို့အတွက်အချိန်ကြီးမိမိစက်လေးလှူအောင်မယ်ဆိုတော့ဟောအလှရှင်တူကထပ်ပြီးတော့တဲ့လှူသွားပြန်တော့မိမိတို့မှတဲ့ဒါကိုလက်ပတ်ပြီးတဲ့ပူတဲ့ဥရုရဲ့
နှိမ့်ဆက်မှုတွေကိုအဲ့ဒီလိုအလှရှင်များကနေပြီးတော့ပံ့ပိုးထူလိုက်တဲ့အတွက်အေးတဲ့အရာလေးတွေကကိုယ့်ကိုယ်နဲ့ပဲတဲ့တရားအထုတ်ရတဲ့နေရာမှာငြင်းငြင်းချမ်းချမ်းနဲ့အထုတ်နိုင်အောင်ပံ့ပိုးပြီးသားမဖြစ်ဘူးလားဖြစ်လားဖြစ်ပါဘူးခင်ဗျာအဲ့ဒီကြတော့မိမိတို့ရဲ့တန်တန်မာတဲ့ဒီဥဒ္ဓုကိုအကြောင်းပြုပြီးတော့ဘယ်လူကြတန်းကြတဲ့ပုံကိုယ်တွေကိုမေတ္တာတွေမပို့ဘူးလားပို့ပါခင်ဗျာအကုသိုလ်လားကုသိုလ်လားကုသိုလ်ပါခင်ဗျာဒီဘာကနေပါကိုကျေးဇူးပြုတာပို့ပါဥဒ္ဓုကနေပြီးတော့တဲ့ကုသိုလ်တရားတွေကိုကျေးဇူးပြုနေတာနှောင်းဝမ်းမှန်ရဲ့လားဒါမျိုးကမရဘူးလားမရပါဘူးအခုလိုသွားလာနေတဲ့နေရာလေးမှာအော်ငါတို့ဒီတရားအထုတ်တဲ့နေရာကနေယောဂီဆောင်ကိုသွားတယ်ကွာလမ်းလေးကလည်းမိုးရွာတဲ့အခါကျရင်သွားလာတာမစင်ကြပါဘူးဆိုတော့ကဲတတ်တဲ့ရှင်လေးဖြစ်အောင်ဆိုပြီးတော့ဒီလမ်းလေးတွေကိုလှူမယ်အော်အပေါ်ကအမိုးလေးတွေရအောင်လှူမယ်ဆိုတဲ့စေတနာလေးတွေပေါ်လာရင်လည်းပဲကဲအကုသိုလ်လားကုသိုလ်လားဘယ်ကနေပေါ်လာဥဒ္ဓုကိုအကြောင်းပြုပြီးဖြစ်နေတာနော်မရောက်တတ်ရလားပဲဒါတွေကိုဥဒ္ဓုကအကြောင်းပြုပြီးတော့ယူတတ်ရင်ကုသိုလ်တွေကြီးပဲမယူတတ်ရင်တော့အကုသိုလ်တွေကြီးပဲဥဒ္ဓုတရားတာအထုတ်ရတာစိတ်ကိုမချမ်းသာဘူးမိုးကလည်းညွားသွားတာကလည်းလမ်းကလည်းသုသုစီစီနဲ့ဥဒ္ဓုသေးတွေကလည်းပြည်ကြီးတွေကလည်းအများရန်ရှူဆွဲဟိုးငါမှယောဂတော်ဖြစ်အောင်မှာဟောဥဒ္ဓုကိုအကြောင်းပြုပြီးသူ့မှာကတဲ့နှလုံးမသွင်းတဲ့အတွက်အာကုသိုလ်မပေါ်ဘူးလားပေါ်ပါပါဘုရားဩနှလုံးမသွင်းတတ်ရင်နော်နှလုံးသွင်းတတ်တော့လေဥဒုကနေကျေးဇူးပြုတော့ကုသိုလ်တရားကမရဘူးလားပေါ်ပါပါဘုရားဒီဥဒုကိုအကြောင်းပြုပြီးကြည်လိုက်တဲ့ပူတဲ့ရာသီလေးမှာဟာငါတို့အေးချမ်းတဲ့ဟိနေလေးတွေကတော့အာရုံပြုလိုက်မယ်ဆိုတော့ပူတဲ့ရာသီနှွေဥဒုလေးတွေမှာရန်ကုန်မြို့မှာနေလို့မရတဲ့အချိန်ကျတော့ဟာငါတို့စံတီမှာသွားပြီးတော့တရားအားထုတ်မယ်ဒီခုချိန်ဆိုဒီနေရာလေးတွေကအေးတယ်တမီးရေဥဒုကိုအကြောင်းပြုပြီးတော့တရားအထုတ်မယ်ဆိုတဲ့တရားဒီတဲ့အကုသိုလ်လားကုသိုလ်လားကုသိုလ်ပါဘုရားကျေးဇူးမပြုဘူးလားကျေးဇူးပါဘုရားကျေးဇူးပြုတယ်အဲ့ဒီကနေတရားသွားထုတ်တဲ့ကမှာအိုဒီလိုရာသီလေးတွေမှာငါတို့လားအထုတ်ခွင့်ရတယ်ဟေးတရားဓမ္မကိုတော့စူးစမ်းပြီးအထုတ်မယ်ဆိုတော့ကဲဒီကုသိုလ်ကတစ်ဆင့်မကုသိုလ်ထိကောမပွားပါဘူးလားပွားပါဘုရားသဏ္ဍာန်ဆိုင်အိချမ်းတဲ့တရားတွေနဲ့စူးစမ်းပြီးနှလုံးသွင်းသွားမယ်ဆိုရင်မကုသိုလ်တွေလည်းတိုးပွားလာမှာပဲဒါဥဒုကိုအကြောင်းပြုပြီးကုသိုလ်တရားကုသိုလ်တရားတွေတိုးပွားသွားတယ်ဆိုတာကမသေးကြဘူးလားသေပါပါဘုရားအဲ့ဒီလိုမျိုးကိုကနှလုံးသွင်းနိုင်ရင်ဥဒုကနေကျေးဇူးပြုလို့ကုသိုလ်ကုသိုလ်တရားတွေဟာတဲ့ရိုးရိုးတင်မဟုတ်ပဲနဲ့မကုသိုလ်ထိကျေးဇူးပြုသွားရင်တန်တရာကတော့မလွတ်နိုင်ဘူးလားဒါကြောင့်ဘုရားရှင်ကိုတော်မြတ်ကြီးကအေးဥဒုကိုအကြောင်းပြုပြီးတော့လဲအာကုသိုလ်တွေလည်းဖြစ်နိုင်တယ်ကုသိုလ်တွေလည်းဖြစ်နိုင်တယ်အဲ့တော့ဘာကိုယူမလို့ကုသိုလ်ကိုယူမယ်အဲ့လိုဆိုရင်တဲ့ကုသိုလ်ကိုပြည့်အောင်ယူမယ်ဆိုရင်အော်ငါတို့ဟိအခုလိုရာသီဥတုကလည်းမိုးလေးရွာနေတဲ့အခါတစ်ဖက်ကျိုင်းနဲ့အော်အဆောင်ကိုပြန်သွားရင်လက်မကြီးသွားလာတာလည်းမလွယ်ဘူးဒီတော့ဒီနေရာမှာပဲငါတို့ဟိတရားကိုဟိအချိန်ကြီးတော့အားထုတ်မယ်ဟဲ့ဘိုးပြန်ကိုမပြန်ဘူးဒါဆိုရင်အကုသိုလ်လားကုသိုလ်လားကုသိုလ်ပါဘုရားအော်နည်းနည်းလေးတော့ဟိရတဲ့လောက်အချိန်ကြီးတော့သွားပြီးလှည့်လိုက်အောင်မယ်ဟဲ့ကုသိုလ်လားအကုသိုလ်လားကုသိုလ်ပါဘုရားဘယ်ဘဲဟာကိုအလေးထားရတော့ကုသိုလ်လေးထားတဲ့ပုဂ္ဂိုလ်တွေကအချင်းချင်းမရှိဘူးလားရှိလားရှိပါတယ်ဗျာ။ကုသိုလ်ကိုအားရတဲ့ပုဂ္ဂိုလ်ကြတော့ဘယ်ပြန်သွား။အဆောင်ပြန်သွားနှလုံးသွင်းရင်တော့မကောင်းလားကောင်းလား။အဲနှလုံးမသွင်းခဲ့ရင်တော့ကောင်းပါဘူးဗျာ။ကုသိုလ်နဲ့အကုသိုလ်ဘယ်ဟာတိုးမှာ။ဟောအခုလိုမျိုးအေးချမ်းတဲ့ရာသီဥတုလေးမှာဟေးငါတို့မျက်တတ်တဲ့အချင်းလေးမှာတော့မျက်တတ်တဲ့နေရာလေးဒီမှာရကတူကြိုးစားမယ်ဆိုတဲ့စွန့်အားလေးတွေနဲ့လာရင်ရွေချက်မပြောက်အောင်ကြိုးစားတော့မယ်ဆိုရင်အဖို့မတန်ဘူးလားတန်လားကုသိုလ်ကိုအကြောင်းပြုပြီးအကုသိုလ်တွေကိုမဖြစ်စေဘဲနဲ့ကုသိုလ်တရားတွေကိုသာတိုးပေါင်းကြိုးစားတော့မယ်ဆိုရင်အဖို့မတန်ဘူးလားတန်မလားဥဒုဘောဇနံပြီးဆိုတော့ဘောဇင်တွေကိုအကြောင်းပြုပြီးတော့လေကုသိုလ်အကုသိုလ်ဖြစ်ပြန်နေတယ်ဘာကိုအကြောင်းပြုပြီးတော့မိမိတို့သုံးဆောင်နေတဲ့အာဟာရတွေမရှိဘူးလားရှိပါပါဘုရားအဲ့ဒီအာဟာရတွေကိုအကြောင်းပြုပြီးတော့ကုသိုလ်အကုသိုလ်တွေဖြစ်ပြန်နေတယ်အဲ့တော့နေ့စဉ်နဲ့ညအာဟာရတွေမသုံးဆောင်ဘူးလားအာဟာရတွေကိုသုံးဆောင်ကြတဲ့သရောစင်မြန်မှာမိမိတို့နေ့တည်နေ့မြစားသုံးနေတဲ့အာဟာရတွေကိုအကြောင်းပြုပြီးတော့ဟောဒီအရတာကလည်းပဲငန်းလိုက်ချာဒီရတာကပေါက်လိုက်ချာဟောဒီရတာကစားတာအရတာကိုမရှိဘူးအဲ့ဒီလိုမျိုးလေးတွေနဲ့အာဟာရကိုအကြောင်းပြုပြီးကိုယ်နှလုံးသွင်းပြီးတစ်ချက်မြန်မာသွားရင်ဗာဒီတူဝမယ်တူကိုတူဘူးလားမတူဘူးပေါ့နော်ဒါမြင်ကိုကတရားနည်းနဲ့ကိန်းနေဆိုတော့မမှန်ဘူးလားမှန်ပါပါတရားကိန်းတဲ့ပုဂ္ဂိုလ်ကတော့အာကုတ္တဘယ်တူပါမလဲတရားမကိန်းတဲ့ပုဂ္ဂိုလ်တွေကလောကထဲကြည့်စမ်းမိမိတို့လောကထဲမှာကြည့်ပေါ့နော်အဲလောကထဲကြည့်တဲ့အခါချက်တာပြုတ်တာလေးတွေကလည်းဩချက်ပြုတ်ထားပြီးတော့အတိခင်းလိုက်ပြီးအဲ့ဒီအချိန်ကမှတဲ့ကဲကိုကမြည်ပြီးတော့ဟင်းဟင်းကောကော့ကော့နိုင်လုံးနဲ့ဘာသာထွက်လာတာလဲအာကုတ္တဘာအမိပြုတ်ပြီးတော့ဟာ
ါဒကိုမပြုတ်ပြီးတော့သာဝေရီထန်လိုက်တာနဲ့ဖြစ်ပြီနော်မဖြစ်ဘူးလားဖြစ်လားဖြစ်ပါဗျာဟိုချက်ထားတာဥဥကြီးစငန်းငန်းတွူးနေတာပဲဟောဘာသာတော့ဘာကကျေးဇူးပြုတာအာဟာရကကျေးဇူးပြုနေတာဒါမြင့်အာဟာရကကျေးဇူးပြုပြီးအာဟုတုတရားတွေစမ်းရင်းတောက်ရင်ကောင်မဖြစ်ဘူးလားဖြစ်ပါဗျာယောဂီတော်စင်များကြတော့အဖို့တန်ကံကောင်းနေတာကဟောစားစင်မှလည်းအတိလေးကိန်းအောင်ဆိုပြီးဆရာသမားတွေကပြောပြတဲ့အတွက်ကြောင့်မလို့စားလိုက်တဲ့အခါမှာလည်းကဲအာဟာရလေးကိုအကြောင်းပြုပြီးတော့မှဒီအာဟာရလေးကိုဝါနေဝါနေဝါနေတဲ့အခါမှာကဲတလုံးမှာ10ခါလောက်ဝါတော့10ကျက်ပြီးရင်နဲ့ကိုယ်တွေတဲ့လောကီမဲ့ဉဏ်10နဲ့မရနိုင်ဘူးလားအာကုသူလားကုသူလားကုသူပါဗျာဒါဘယ်ကိုအကြောင်းပြုရမှာအာဟာရကိုအကြောင်းပြုပြီးရမှာမျိုးလိုက်လို့နှစ်ခါသုံးခါမျိုးရတာကိုနှစ်ခါသုံးခါမျိုးတဲ့အတိုင်းအတိလေးကိန်းပြီးတော့မျိုးနိုင်တယ်ဆိုရင်လည်းဒီအတိညာကမကိန်းဘူးလားကိန်းပါဗျာဘယ်ကိုမိပြီးရမှာအာကုသူလားကုသူလားကုသူပါဗျာကုသူတရားရအောင်ယူနိုင်လို့ရတယ်နော်အဲ့လိုရနိုင်အောင်လည်းပဲအစဉ်တစိုက်နှလုံးသွင်းပြီးတော့တဲ့ကျိုးစားနိုင်အောင်လို့ဆရာသမားတွေကလည်းတတိအစဉ်မပေးဘူးလားကိန်းပါဗျာအဲ့လိုပေးတဲ့အတွက်ကိုယ့်ရဲ့တန်တန်မှာကုသူတရားတွေကတိုးပွားနေရတယ်တကယ်လို့များနဲ့ကိုယ့်အိမ်ကိုယ့်ရံမှာပြန်ကြည့်လိုက်ပါကိုယ်ရင်ကိုယ်ရမှာတိုက်တဲ့ကြီးတဲ့ခါကြတော့ကို့မှာနေစဉ်နဲ့ညစာတိုင်းတောက်တိုင်းမှာတဲ့ဒီအာဟာရကိုအကြောင်းပြုပြီးတော့ကုသိုလ်နဲ့အကုသိုလ်ပဲဟာများအကုသိုလ်ပါဘာ။ကိုကအမြဲတမ်းအလိုမကျဘူးဆိုကြည်ကြောင်ကြပြီနော်။ဟင်းကိုကောင်းလေပဲမကောင်းတာပြောပြီးတော့ကိုတဲ့ကိုကအပြစ်ချနေတာ။ဒါမျိုးတွေကောင်းမရှိဘူးလား။ဟောအာဟာရကနေပြီးတော့ကျေးဇူးပြုလို့အကုသိုလ်တွေဖြစ်တာဒီလေအများကြီးပဲ။အာဟာရကကျေးဇူးပြုလို့ကုသိုလ်ဖြစ်တာတွေကောင်းမရှိဘူးလား။အကုသိုလ်ဖြစ်တဲ့နေရာကိုရောက်လာတော့ကုသိုလ်တွေကဖြစ်တာပေါ့အကုသိုလ်ဖြစ်မဲ့နေရာမျိုးကြတော့လည်းအကုသိုလ်တွေကမသိနိုင်မသိနိုင်အောင်မဖြစ်ဘူးလားဖြစ်လားဖြစ်ပါတယ်တခါတုန်းကလည်းပဲတဲ့အာယုံပြုတ်လိုက်ပေါ့ဒါမီသာဖ3ရောက်ခရီးကဲဆိုတဲ့ကန္နာယလမ်းကိုလျှောက်သွားကြတာအဲ့လိုလျှောက်သွားတဲ့အခါမှာပါလာတဲ့သန္ဓေခါကကုန်သွားတယ်ဒီလိုကုန်သွားတဲ့အခါကျတော့သွားရမယ့်လမ်းခရီးကလည်းပဲအစီကြီးကြံသေးတဲ့အခါမှာအာဟာရမှမရှိရင်အကုန်လုံးမတည်ရဘူးလားဖြစ်ပါတယ်ဒီလမ်းခရီးကဲကိုသွားဖို့အတွက်ကအာဟာရလိုမလိုလိုပါပါဘုရားအဲ့ဒီကြတော့အာဟာရကိုအကြောင်းပြုပြီးတော့ပါလာတဲ့သားလေးကိုတတ်ဖြတ်ပြီးစားရတယ်ဘယ်ကုသိုလ်လားအကုသိုလ်လားဘုရားဘယ်ကကျေးဇူးပြုအာဟာရကကျေးဇူးပြုသွားတယ်ဒါမျိုးကမရှိဘူးလားမရှိပါဘူးအာဟာရကကျေးဇူးပြုလို့အကုသိုလ်တွေဖြစ်ရတာတခါတုန်းကလည်းကြည့်လေနောသတ္တမကြီးသူစားပွဲမှာသူကြိုက်လာတဲ့အမဲသာမပါဘူးမပါတဲ့အခါကျတော့ဒီအာဟာရပေါ်မှာတဲ့အလိုလိုက်ပြီးတော့အကြိုက်ဆောင်လိုက်တာတဲ့အရှင်လက်လက်နွားရဲ့ရှာအရင်ကိုတဲ့ဖြတ်ပြီးသိယူမလာဘူးလားမှန်ပါဗျာဒါကကျေးဇူးပြုအာဟာရကကျေးဇူးပြုလို့အာဟုတုတွေကဖြစ်ချင်တိုင်းဖြစ်သွားလိုက်ကြတာကြောက်စရာကောင်းလောက်အောင်ကိုမဖြစ်ဘူးလားမှန်ပါဗျာကယင်းနေ့တော်စင်များကအာဟာရကိုအကြောင်းပြုပြီးတော့ဟောဒီအာဟာရလေးကိုမတုံးဆောင်ရင်မှအလူရှင်များကိုမေတ္တာမပို့ဘူးလားမှန်ပါဗျာကျမ်းပါပါတိချမ်းသာပါတိတရားသူတရားမြတ်တွေရပါစေလို့စတင်ပြီးမေတ္တာပို့လိုက်တာဒီအာဟာရကိုအကြောင်းပြုပြီးဘာတွေတိုးသွားနေရာကွာသွားပြီနော်မှန်ပါမပေါဘူးလားကွာလားအဲကုသိုလ်တွေတိုးသွားပြီကုသိုလ်တိုးရုံနဲ့မကသေးဘူးတဲ့စားလိုက်တဲ့အခါမှာမိမိကဒီအာဟာရကိုအကြောင်းပြုပြီးတော့နေရာပေါ်နဲ့ရောက်လာတယ်တဲ့ဒီအရာလေးပေါ်မှာခြူတာပဲဖြစ်ဖြစ်ချင်တာပဲဖြစ်ဒီရတာလေးကိုသတိလေးချပြီးဒါရုပ်တရားလေးပဲလို့နှလုံးကမသွင်းဘူးလားမှန်ပါဗျာအဲ့ဒီအာဟာရလေးကိုတဲ့မိမိကတဲ့ပတ်သက်ရောက်တော့ဒီတိုင်းငုံထားလားဝါတာလားမှန်ပါဗျာဝါရတာလည်းဘု து အကြောင်းပြုဝါရအဲ့ဒီအာဟာရကိုကျင့်ကြအောင်ဝါရတယ်လေအဲ့လိုဝါတိုင်းဝါတိုင်းမှာအော်ဝါရင်လေဝါမှန်ပြီဝါရလေးကလည်းတခြားလားရုပ်တရားလားတမင်းတစ်ချက်သိရင်တစ်ချက်ရုပ်တရားကိုမသိတော့ဘူးလားအဲ့လိုဆိုရင်တခြားလားမက်ကုတူလားမက်ကုတူပါဟောကုတူတရားလေးတွေတိုးမတိုးတိုးပါဘယ်ကနေတိုးသွားတာအာဟာရကနေကုတူကိုကျေးဇူးပြုလားပြုလားအဲ့လိုဆိုရင်မိမိတို့ကစမ်းတတ်တော့လေကုတူတရားတွေကတိုးပါရတယ်မစမ်းတတ်ရင်တော့အာကုတူတွေကတိုးရအောင်ပဲဒါကြောင့်မလို့အာကုတူမဖြစ်အောင်နေသားဆိုတော့ဟောတရားနဲ့နေရတာဒီသာအဖြစ်လို့တဲ့အာကုတူတွေကျင်းတဲ့အချိန်ခါလေးပါလားဆိုတာကမမှန်ဘူးလားမှန်ပါပါဘယ်တည်းလို့ဆိုရင်အာဟာရတွေကိုအကြောင်းပြုပြီးအာဟုတုမဖြစ်အောင်နဲ့မိမိတို့ဗာနဲ့နေရမယ်ဆက်ကုကျူးသားတဲ့တရားအသိကိုပဲနှလုံးသွင်းရတော့မှာအဲ့လိုနှလုံးသွင်းတဲ့ပုံကိုယ်ဒီလွတ်လန်းသွင်းလန်းနေတဲ့ဟောဒီရက်တရားစကမ်းမှာအလွယ်တကူနဲ့မရနိုင်ဘူးလားမှန်ပါပါ
อาหารบ่มาอลูไล่ไล่ให้กูอยู่เน่มาเนาะอ๋อกูก็อชูใจ้เดอฉินนี้จุ้ยจินเลยเด้อ๋ออฉินนี้นี่เป้ยัดตาเป้หิมารู้တော့ဒီอาหารนี้กูเม็ดตาอ๋อโต๊ะส่งพี่တော့เตยธรรมนี้กูชูตาจิเนี่ยอัธุเมพอลุกไปพี่ได้ปกูนี่เลยเป้แจ่มมาบาดีฉันนาบาดีตู้ได้ปกูเนี่ยแจ่มมาฉันนาบาดีกูปอละเดเตยนี้นี่กูเลยอติเล้เก้งพี่တော့วาดากูวามันติเมยัดตาปอปอมันติเมญูดากูญูมันติเมสู้ยิงกูโตเตยดิอ่ะสิ่นเก้สิ่นเก้ปวามะปวาครับเดกะชีสุปิมาဟုတ်တယ်တမီးရင်နဲ့ဘုရားရှင်ဟောခဲ့တဲ့ဥရုဘောဇဏံပိဥပနိတယပစ္စေနာပစ္စယောဆိုတဲ့အတိုင်းကုသိုလ်တွေကိုလည်းကျေးဇူးပြုတယ်အကုသိုလ်တွေလည်းကျေးဇူးပြုတယ်ဆိုတာမှန်ဘူးလားမှန်ပါဗျာအလွန်ကိုပဲတဲ့အဖို့ထိုက်တန်ပြီးတော့တိကျမှန်ကန်တဲ့တရားတော်တွေဆိုရင်လည်းလွဲပြားရှိသေးလားမရှိပါဘူးဗျာဩပဋ္ဌံတရားနာရတော်မှာပဲမိမိတို့ရဲ့ဖြစ်စဉ်နေအလုံးကိုတဲ့ကြက်ကြက်နန်းနန်းနဲ့ကြည်ကြည်ဝုန်ဝုန်ထည့်ပြီးတော့ဩဒီဥပနိတယပစ္စည်းမှာအပြေဟောထားပါလားဆိုတာကမပေါ်ဘူးလားမှန်ပါဗျာသူ့ရဲ့ဓမ္မသဘောအစဉ်တွေကိုအမှုရာတိုင်းမှာပေါ်လွင်အောင်လို့တတိချမ်းနိုင်ပြီးအာကုသူတွေကိုပယ်တတ်နိုင်အောင်လို့တဲ့ဘုရားရှင်ကကျေးဇူးပြုသွားတယ်နော်ဒီနေ့မိမိတို့ကလည်းအာကုသူတရားတွေကိုဩငကိုယ်တော်ကတတိလက်လို့မိမိရောနဲ့ကိုယ်ရင်ကိုယ်ရမှာနေကြတုန်းကတော့တကယ်ပဲဟီအာကုသူတွေကတွေးကျင်နိုင်တွေးကြတာအခုဒီလိုနေရာဌာနကိုရောက်လာတဲ့အခါမှာအာကုသူတွေကိုပန်းနေနေပန်းပြီးတော့ကုသူတရားတွေကိုတဲ့ရိုးရိုးမဟုတ်ပဲနဲ့မကုသူတရားတွေကိုတွေးပွားနိုင်အောင်ခန္ဓာမှာပေါ်တမအစုခံလေးတွေကိုသတိထားကြည့်လိုက်မယ်ဆိုရင်မရဘူးလားယနေ့မိမိတို့ရဲ့လျာပေါ်ကိုရောက်လာတဲ့အရာသာလေးဒီပါတရားအဒီအရာသာဆိုတာတခြားလားအာဟာရလားအာဟာရနော်ဒါမြင်အသားဆိုတာလေသက်သက်လို့ဆိုတာလေအာဟာရကြီးပဲနော်အဲ့တော့အာဟာရကိုတဲ့မိမိတို့ကဒီအာဟာရလေးပေါ်ကြည့်လိုက်ကြဒီအာဟာရလေးဒီတခြားတရားလားအပြာကရတရားလားကုသိုလ်လည်းမဟုတ်ဘူးအာကုသိုလ်လည်းမဟုတ်ဘူးဒါမြင့်ဒီအာကုသိုလ်ကုသိုလ်ကလွတ်နေတဲ့အပြာကရတရားဒီအာဟာရတရားလေးကိုနေရာပေါ်လေးရောက်လာတဲ့အခါမှာမိမိတို့ကနေပြီးတော့ဟောဒီအာဟာရလေးကိုကျင်းနေအောင်ပေါ်တဲ့အရာတန်လေးတွေကိုမိမိကကြိုက်ပြီဆိုရင်လောဘလမ်းမလားဟောမနစ်တဲ့ရင်ဒေါသကိမ့်မကိမ့်ကုသိုလ်ပမာဏအာကုသိုလ်ပမာဏဘယ်ကကျေးဇူးပြုမှာသမီးအဟာရကကျေးဇူးပြုတတ်တဲ့သဘောတည်းကမရှင်းလားရှင်းနေလားအဲဒါလေးတွေကိုတော့တော်တော်စင်များကသဘောပေါက်လွင်အောင်ဆိုပြီးအချက်မြင့်ဒါလေးတွေပြောနေတာပါနော်အဲဒီကနေပြီးတော့တဲ့ပုက္ကလောပိဥပနိတယပစ္စေနာပစ္စယောဆိုပြီးပုက္ကိုကလည်းပဲကျေးဇူးပြုတတ်တယ်တဲ့ပုက္ကိုကဘယ်လိုကျေးဇူးပြုလဲမေးရင်နဲ့အာကုသူဖြစ်အောင်လည်းကျေးဇူးပြုတယ်ကုသူဖြစ်အောင်လည်းကျေးဇူးပြုတယ်ဘလိုတဲ့တို့အာကုသူဖြစ်အောင်လဲကျေးဇူးပြုတယ်ကုသူဖြစ်အောင်လဲကျေးဇူးပြုတယ်အဲ့ဒီကျေးဇူးပြုပုံလေးကိုတဲ့တော်စင်များကလည်းတာနာဂာလေးနဲ့ပေါ်လွင်အောင်ပြောချင်ပါသေးတယ်တာနာဂာလေးနဲ့ပေါ်လွင်အောင်ပြောမယ်ဆိုတော့တခါတုန်းကသာဝတိပြည်ဇေတဝန်ကျောင်းတော်မှာတငယ်ချင်းနှစ်ယောက်ရှိကြတယ်တထေတငယ်ချင်းနှစ်ယောက်ဖြစ်ကြလေတော့အဲ့ဒီတငယ်ချင်းနှစ်ယောက်ရဲ့အမိကတဦးကသီရိဂုတ္တတဦးကဂရဟဒိန်နာအဲ့ဒီတငယ်ချင်းနှစ်ဦးရှိကြတဲ့နေရာသီရိဂုတ္တဆိုတဲ့တငယ်ချင်းကတဲ့ဖယားကြီးဟူသောပုဂ္ဂိုလ်ကိုကိုးကွယ်တယ်ဖယားနဲ့တပည့်သားတွေကိုမကိုးကွယ်ဘူးလားကိုးကွယ်လားဂရဟဒိန်နာကြတော့ဒိဋ္ဌိဆရာကြီးတွေကိုကိုးကွယ်တယ်အဲ့တော့သူတို့မိယာပုပ်ကိုချင်းတူရဲ့လားတူပါဘူးခင်ဗျာသူတို့အမိပြုတဲ့ပုပ်ကိုချင်းမတူဘူးနော်သီရိကုတ္တကသူ့အမိပြုတဲ့ပုပ်ကိုကခရမ်းနဲ့တကွတန်ခါတော့ရှင်မြတ်ကြီးကရဟဒိနာကြတော့သူ့အမိပြုတဲ့ပုပ်ကိုကဒိဋ္ဌိဆရာကြီးတည်းအဲ့ဒါလို့ဆိုရင်သူတို့ရဲ့အမိပြုတဲ့ပုပ်ကိုပေါ်အကြောင်းခံပြီးတော့ဖယားနဲ့တပည့်သားတွေကိုကိုးကွယ်ခွင့်ရတဲ့သီရိဂုတ္တမှာနေ့စဉ်နဲ့မြဖယားနဲ့တကွတပည့်သားတွေကိုတဲ့လူချင်းတန်းချင်းကောင်းမှုကုသိုလ်တွေကိုတဲ့စင်ကဲစင်ကဲမတူဘူးလားမှန်ပါဗျာသူဒီတရားဓမ္မတွေကိုတော့မနာရဘူးလားမှန်ပါဗျာသီလတရားတွေကိုမဆောင်ထည့်ရဘူးလားမှန်ပါဗျာဘာဝနာတရားတွေပွားများခွင့်ကိုမရဘူးလားမှန်ပါဗျာအဲ့ဒါလောက်ကြည့်ကိုကျေးဇူးများခဲ့တဲ့အတွက်သောတပန်တိလောက်အောင်ကိုတဲ့ကုသိုလ်တရားတွေကတိုးခဲ့တယ်ဟုတ်မှကြတော့တဲ့ဒိဋ္ဌိဆရာကြီးတွေကိုကိုးကွယ်တဲ့ကရဟဒိန်နာကြတော့သူ့ရဲ့တဲ့ဆရာကြီးတွေကသူ့ကိုချီးမြှောက်တဲ့နေရာမှာဖယားရှင်လို့တဲ့အနှစ်သာရတဲ့ပြည့်ဝတဲ့တရားကိုသူတို့ဟောနိုင်စွာရှိသလားရှိပါဘူးဗဟုတုတ္တရတွေကိုကောင်းစွာတဲ့ကျွယ်ဝပြီးတော့ကုသိုလ်တရားတွေကိုတိုးစေတဲ့ဓမ္မကောင်းတွေကိုသူကားတဲ့ရနိုင်သလားမရနိုင်ပါဘူးအဲသူမကစွန့်နိုင်သမျှလူတဲ့ပုဂ္ဂိုလ်ပေါ်အမိပြုပြီးကုသိုလ်တရားလေးတော့ရတာပဲသို့တော်လည်းပဲတဲ့သူ့ရဲ့အယူကတဲ့တခြားအယူလားဒိဋ္ဌိအယူလားဒိဋ္ဌိပါဗျာဒိ
ိဋ္ဌိအယူဆိုတော့ကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဘုရားဘုသူ့မိယဒိဋ္ဌိဇာတိတွေဆိုဒီဟူသောပုဂ္ဂိုလ်ကိုမိပြုပြီးတော့သူ့မှာကတဲ့ဒိဋ္ဌိအယူပဲဆွဲနေတော့အကုသိုလ်ကြီးကိမ့်မကိမ့်ကိမ့်ပါဘူးခင်ဗျာကိမ့်ရောဘုရားကတိဟူသောပုဂ္ဂိုလ်ကိုအမိရတယ်တဲ့ပိဋိကုဋ္ဌကြတော့လေတဏိတခြားတဲ့အတိတရားတွေတိုးပြီးတော့တဲ့ကေဒါနာကုသိုလ်ကြီးသီလကုသိုလ်ကြီးစင်ကဲစင်ကဲမတိုးဘူးလားဟုတ်ပါဘူးဘာဝနာကုသိုလ်ကြီးကိုတိုးလို့လည်းပဲသောတာပန်တည်တဲ့အထိကိုမရခဲ့ဘူးလားပုဂ္ဂိုလ်ကမိပြီးတော့ကျေးဇူးကြည့်နေတာနော်ဒီဘက်ကပုဂ္ဂိုလ်ကမိပြီးတော့သူခမညာတဲ့ဆုတ်ယုတ်ဆုတ်ယုတ်သွားတာကအပေလေးပါကြက်လောက်အောင်ကိုပဲအကုသိုလ်တရားတွေကထုံမုန်းခွင့်ရတော့မှာဘယ်လောက်တော့ရတော့မလဲဆိုတော့တနေ့မှာတဲ့သူ့ရဲ့တငယ်ချင်းဖြစ်တဲ့ကရာဒိန်နာကတိတိကုဋ္ဌကိုသွားပြီးတော့မင်းကွာငါဆရာကြီးတွေကိုကိုးကွယ်ရင်တော့ဟိအလုံးစုံကိုပြည့်စုံနေမယ်အရာရာကိုငါဆရာကြီးတွေကသိတာမင်းရဲ့ကိုယ်ပွင့်နေတဲ့ဆရာနဲ့တည်းကတပိသသံဃာတွေကဘာမှအလုံးစုံသိတာမဟုတ်ပါဘူးကွာမင်းငါရဲ့ဆရာကြီးတွေကိုယ်ပွင့်စမ်းပါဆိုပြီးအမြဲတမ်းတွားပြီးဆွဲတယ်အဲ့လိုဆွဲတဲ့အခါကျတော့ဟိုကလည်းပဲဟောဒီလောက်တောင်ဖြစ်လာတာကဲမင်းရဲ့ဆရာကြီးတွေဟာတကယ်ပဲအလုံးစုံသိတယ်ဆိုရင်ငါကိုယ်ပွင့်မယ်ဆိုပြီးတော့ကဲနောက်နေ့ဆုံးပင့်လိုက်ကြည်အဲ့လိုဆွန့်ပက်ပြီးတူတူပြောလိုက်ပါဆိုတဲ့သူ့ဆရာကြီးတွေကိုအဆက်ကွဲအောင်လုပ်ခဲ့တယ်ပေါ့အဲ့လိုလုပ်ခဲ့တဲ့အတွက်ကြောင့်မလို့ကုသိုလ်ကနေပြီးတော့တဲ့မိမိတို့ရအောင်လို့ပြုတဲ့နေရာမှာအာကုသိုလ်တော့မတူလားတူသွားလားဒါကကုသိုလ်နဲ့အာကုသိုလ်ပြောရင်လည်းရတယ်ပေါ့နော်အခုကပုဂ္ဂိုလ်ကိုမိပြီးတော့ဖြစ်ရမယ့်တရားကိုပြောနေတာအဲ့တော့ပုဂ္ဂိုလ်ကိုမိပြီးတော့ဖြစ်ရမယ့်တရားမှာအဲ့ဒီပုဂ္ဂိုလ်ကိုဒိဋ္ဌိဆရာကြီးတွေကိုကဲသူ့မဲ့တမ်းမယ်ဆိုတဲ့အဟာရတွေကိုလုပ်ခဲ့ပါတယ်သို့တော်လည်းအလုံးစုံသိမသိဆိုတာကိုတော့စမ်းမယ်ပေါ့အဲ့လိုစမ်းမယ်နေရာမှာလည်းပဲသူသင်ထားတဲ့ထောင်ချောက်မှာဟောဒီဒိဋ္ဌိဆရာကြီးတွေဒီအဲ့ဒီကိုဖြတ်မနှင်းမနဲ့ဖြတ်မနှင်းမနဲ့သူတော်ကောင်းစိတ်ဓာတ်ရှိတဲ့အတွက်ကြောင့်မလို့ကဲသူ့မှာကသူတို့ပေါ်မှာမေတ္တာချားတဲ့သဘောမရှိဘူးလားရှိလားကုသိုလ်တရားကတော့ကိန်းတာပဲနော်အလုံးစုံမသိရင်တော့သူ့ကိုယ်နဲ့သူ့ကံပဲသူတို့ကိုတဲ့ထောင်ချောက်ဆင်းနေဆိုတာကသိမသိစမ်းဖို့အတွက်ပဲကြောက်တွန်းပြီးတော့တဲ့အကုသိုလ်ဖြစ်စေလောက်အောင်ကြိုးစားတဲ့စွမ်းအားမရှိပါဘူးအဲ့တော့ပုဂ္ဂိုလ်ကိုအမိရထားတဲ့သူတွေမှာအကုသိုလ်အဖြစ်တွေလွတ်အောင်တော့မကြိုးစားအောင်လားကြိုးစားလားဘုရားတည်ဟူတော့တဲ့ပုဂ္ဂိုလ်ကိုအမိရတဲ့ပိဋိကုဋ္ဌကတဲ့သူတစ်ပါးအပေါ်မှာတဲ့ညှင်းဆဲတက်ပြတ်လို့တဲ့ဆန္ဒမရှိပါဘူးသို့တော်လည်းအလုံးစုံသိတယ်ဆိုတာဟုတ်မဟုတ်မှန်မှန်ဆိုတာစမ်းတက်လို့တဲ့သဘောနဲ့သာသူ့ရဲ့ထောင်ချောက်ကိုလှုပ်ထားတာတကယ်တမ်းဆက်မယ်ဆိုတော့မချက်ပါသေးနဲ့မချက်ပါသေးနဲ့စိတ်ထဲကသူစုမတောင်းလားတောင်းလားမှန်ပါတယ်ဗျာစုတောင်းပြည့်ရဲ့လားမပြည့်ပါဘူးအလုံးစုံမသိတော့ဟိုမှာကိုယ်ယူကြရတဲ့ဒုက္ခတွေရောက်ကုန်ကြပြီအဲ့ဒါကိုအကြောင်းပြုပြီးသူ့ဆရာကြီးတွေကိုကရဟဒိန်နာကဒီလိုလုပ်ရမလားဆိုပြီးကဲပုဂ္ဂိုလ်ကိုအမိပြုပြီးတော့မှကြိတ်မနိုင်ခဲမရမဖြစ်ဘူးလားကုသိုလ်လားအကုသိုလ်လားသူ့ဆရာကြီးတွေကိုအမိပြုပြီးသူ့ဆရာကိုအခုလိုလုပ်ရမလားဆိုပြီးပုဂ္ဂိုလ်ပေါ်တင်းပြီးတော့အကုသိုလ်တွေဖြစ်လာတယ်အဲ့ဒီအကုသိုလ်ကအဲ့ဒီမှာရက်သလားဆိုတော့မရဘူးနောက်အနေငယ်လေးကြာတဲ့အခါမှာဟောသူကအောက်ကျူလေးတွားခံပြီးတော့ငါသွားပါပါတယ်ကွာမင်းရဲ့ဖယားနဲ့တကွာတပိတန်ကားတွေကိုငါကိုးကွယ်ချင်ပါတယ်ငါကိုပြင့်ပေးပါဆိုပြီးတော့အချူတွားတတ်တာပေါ့သူ့ရဲ့စိတ်ထဲမှာကတော့တဲ့သူ့ဆရာကြီးတွေဖြစ်တဲ့ဒိဋ္ဌိတွေကိုအခုလိုမျိုးအဆက်တကွဲအချူနဲ့ဖြစ်အောင်လုပ်တဲ့အတွက်ကြောင့်မလို့ဒီပုဂ္ဂိုလ်တွေကိုအမိပြုပြီးတော့ကဲဖယားနဲ့တကွာသူကိုးကွယ်တဲ့တပိတန်ကားတွေကိုငါပြန်ကလေးစားချိန်မယ်ဆိုတဲ့အလိုဆိုပေါ်ပေါ့မပေါ့ကုသိုလ်လားအကုသိုလ်လားဘုသူ့မိယာအဲပုဂ္ဂိုလ်ကိုအမိပြီးတော့သူအကုသိုလ်တွေဖြစ်နေတာနော်သူ့ရဲ့ဒိဋ္ဌိဆရာကြီးတွေကိုကိုယ်ကိုယ်တဲ့ပုဂ္ဂိုလ်ကိုအမိပြုပြီးတော့မှသူ့မှာအကုသိုလ်တရားတွေတိုးနေတာအဲ့ဒီကြတော့မှသွားပြီးတော့ဖယားကိုလျှောက်ပြီးတော့ဖယားကလည်းတိတိနဲ့ပဲတဲ့သူ့ကိုလည်းပဲကဲကျင်တော့လက်ခံလိုက်ပါတယ်အဲ့ဒီအချိန်ကမှသူကတဲ့သူ့ခွန်သူအားကိုတဲ့ပြဲအလုံးချပြီးတော့သူ့တပည့်တွေကိုလည်းပဲအိမ်နှောင်ကြားထဲမှာကြီးကြီးကျယ်ကျယ်နဲ့လက်ဆိုင်လာတဲ့အရာကိုတဲ့ကျင်းကြီးထုပြီးတော့မှရှမ်းမိခဲ့တွေချဲပြီးအပေါ်ကနေပြီးတော့မတိရအောင်ဆိုပြီးတော့ပြင်ချက်လေးတွေစီးပြီးတော့ထောင်ကြောင်လေးဆင်ထားတာပြီးဖယားနဲ့တကွာတတိသားသံဃာတွေကိုသိစေလိုတဲ့စန္ဒကိမ့်မကိမ့်အပြစ်ကြီးလာတဲ့အကုသိုလ်တရားတွေဒီဘသူမိဖြေငါဆရာကြီးတွေကိုသူ့ဒီလိုရှက်ခွဲတာငါတော့ပြန်ပြီးတော့လုပ်မယ်ဟဲ့ဆိုတဲ့အကုသိုလ်အလိုဆိုးတွေနော်မှန်ကောမှန်ရဲ့လားပုဂ္ဂိုလ်ပေါ်မိပြီးတော့ဖြစ်ရတာအဲ့လိုပုဂ္ဂိုလ်ပေါ်မိပြီးဖြစ်ရတဲ့အကုသိုလ်တရားတွေဟာတဲ့အတော်မတက်ပဲနဲ့ဆင်ခဲဆင်ခဲကြီးလာလိုက်တာကဲနောက်နေ့မနဲ့ကြတော့တဲ့သူကလည်းပဲဖယားနဲ့တကွာတပိသားတန်ဃာတွေကိုဆုံးပင့်နေဆိုတာကစိုးကတ်ချင်လို့ဟုတ်ရဲ့လားတေချောင်းကြံဖို့အတွက်ကိုလုပ်နေတာအဲ့တော့တေချောင်းကြံဖို့လုပ်နေတယ်ဆိုတော့ကုသိုလ်လားအကုသိုလ်လားဘုသူ့မိယာ
ပုဂ္ဂိုလ်ကိုမိပြီးတော့ရနေတဲ့အကုသိုလ်တရားတွေအဲ့ဒီအကုသိုလ်တရားတွေကိုတဲ့သူကရိမ့်သတ်ဖို့နေနေသာသာတဲ့သူ့ရဲ့ကိုယ်ပွေတဲ့ဆရာတွေကဒီအကုသိုလ်တရားတွေကိုယွန်းနေအောင်ကင်းပြအောင်လို့ဟောနိုင်တဲ့ဆွမ်းမရှိတဲ့အတွက်ကြောင့်မလို့သူ့ရဲ့တန်တန်မှာအကုသိုလ်တရားဟာယွန်းနေသွားတာလားတိုးလာရတာလားကြောက်เสียမကောင်းလားကောင်းလားအခုတော့ခရမ်းနဲ့တကွတပည့်သားတွေကိုပဲသေအောင်လို့တော့မယ်ဆိုပြီးတော့စက္ကန္နာတဲ့ထောင်ချောက်ဆင်ထားတယ်။ဆိုးနေတဲ့မချက်ပဲနဲ့အိုးတွေကိုခွန်တိုင်းထားထားတာနော်။အပြစ်ကောမကြည့်လားကြည့်လား။ဘသူ့မိရတာ။ကြောက်เสียကောင်းနေတယ်။အဲ့ဒီကြတော့မှတဲ့နောက်နေ့မနေ့လဲဆွနေကြွလာရောအဲဆွစားမယ်ဆိုတော့ဒီနေရာကဖြတ်တဲ့အခါမှာဈေးကပုဂ္ဂိုလ်ကဖြတ်သွားလို့ပြုတ်ကျသွားရင်နောက်ကပုဂ္ဂိုလ်တွေကလွတ်မယ်ဆိုတာကိုသူကလည်းပဲအလွတ်မခံနိုင်ဘူး။ဒါမြင်ကုသိုလ်လားအကုသိုလ်လား။ဒီချိန်တော့သူ့ရင်ထဲမှာအကုသိုလ်တရားတွေပဲနော်။ခန္ဓာတော်ကတိရိကုဋ္ဌတော်ကဒီလိုမဟုတ်ဘူး။အပြစ်ကိုသူကလုံးဝကိုမဖြစ်စေခြင်းဘူး။ဟောသူကတကယ်တမ်းသိရင်မသွားပါသေးနဲ့မဖြတ်ပါသေးနဲ့အမြဲတမ်းစွမှုကောင်းတောင်းနေတာ။သူတပတ်တစ်ခါရောက်မှကိုကြည့်လို့ရဲ့လား။ဆရာကောင်းသမားကောင်းပုဂ္ဂိုလ်ကိုအမိရတဲ့ပုဂ္ဂိုလ်ကြတော့အာကုသူအပြစ်တွေလွတ်အောင်လို့ကိုသူ့ရဲ့နှလုံးသွင်းကမမှန်ဘူးလားမှန်လားပဲပုဂ္ဂိုလ်မကကိုယ်ွယ်ပြီးတော့စိတ်ကရတဲ့ပုဂ္ဂိုလ်ကြတော့ဒီပုဂ္ဂိုလ်ကိုအမိပြုတ်ပြီးတော့ကုသိုလ်တရားတွေဟာတဲ့အစ်တစ်ဖက်မတူလားတူလားအဲ့ဒါလို့နဲ့တူလာလိုက်တာကဲနောက်ဆုံးကြတော့ဖယားနဲ့တပည့်သားတွေကြွလဲကြွလာရောအဲ့ဒီကြွလာတဲ့အခိုက်မှာပဲဖယားကိုသူကရှင်းဥစွာအရှင်ဘုရားကြွပါဖယားဆိုပြီးတော့ဖယားကိုအရင်ကြွခိုင်းတယ်အဲ့လိုကြွခိုင်းတဲ့အခါမှာလဲသူ့ရဲ့စိတ်ထဲမှာတဲ့ဖယားကိုကြည်ညိုလို့ဟုတ်လားဖယားကိုအဲ့ဒီရှမ်းပြည်တွင်တဲ့ကိုကြပြီးတော့သေစေလို့တဲ့အကုသိုလ်တွေကကြည်မကြည်ဘသူမီယာတော်ကြည်စံငါဆရာတွေကိုဒီကောင်ကြောက်ထွန်းထားတာအခုသူ့ရဲ့ဆရာတွေကိုငါပြန်ပြီးတော့ခလဲစားချိန်မယ်ဆိုတဲ့ရင်ထဲကအလုံးကြီးကပို့ပို့ပြီးတော့ကြီးတဲ့အတွက်ကြောင့်မလို့အခုသူတရားတွေဟာတိုးပြီးရင်မတိုးနေဘူးလားဒီအခုသူတရားတွေဒီအံ့ဩစရာကောင်းတော့ဘာလို့များကြီးထွားလဲမေးတော့ပုဂ္ဂိုလ်ကိုအမိပြုပြီးရနေတာမှန်ကောမှန်ရဲ့လားအဲ့ဒါလို့နဲ့ဖယားကလည်းပဲတဲ့တိတိနဲ့ကြွသွားတဲ့အခါမှာဘယ်ဒီမှာထောက်ချောက်တဲ့အကောင်လုံးကရှင်းလင်းသွားပြီးတော့ရှမ်းမီတွင်ကြီးပေါ်လာဒီထဲကနေပြီးတော့ဘုရုမဆရာကလည်းပဲတဲ့ခြေပေါ်လိုက်ခြေပေါ်လိုက်နှစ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 ်မှလာလာပြီးခံပြီးတော့ကဲလူရနေရာကိုရောက်တယ်ပြန်နောက်ဆုံးသူတို့ပြောလိုက်တဲ့အခါကျတော့အားလုံးတော့တန်ခါတော့ရှင်မြတ်ကြီးလည်းသူ့နေရာနဲ့သူမရောက်သွားဘူးလားဒီအချိန်ကမှသူ့ရဲ့အာကုသူတရားတွေဟာတဲ့စုံကန်တိုင်တော့မှာပါသူ့ပုဂ္ဂိုလ်ကိုမိပြီးတော့အာကုသူတွေဖြစ်ကျင်နိုင်ဖြစ်သွားလိုက်တာသူလုတ်ကျင်နိုင်လို့လို့မရတဲ့အခါကျတော့နောက်ဆုံးစွန့်ကပ်စရာမရှိတော့မှာတဲ့အဲ့ဒီကြမှာတငယ်ချင်းစီပြေးပြီးတော့သွားတော့ဘင်းပါမမပုံနဲ့ကိုလူရှိတဲ့အရာလေးတွေကိုတော့အာယုံပြုတ်လိုက်ရင်ရလိမ့်မယ်ဆိုတော့ဒီမှာတင်ဖယားရှင်ရဲ့ဂုံတော်ဖယားရှင်ရဲ့တကူဓာတွေကိုမြင်ခွင့်ရမတော်ဘူးလားအမကြီးမားတယ်လို့ကသူမသိသွားဘူးလားဒီကြတော့မှဖယားရှင်ကိုကြည်ညိုတဲ့တရားတရားတွေကိမ့်မကိမ့်အဲတောင်းမှန်တိုးဆိုပြီးတော့အပြစ်ကိုလွတ်အောင်ဆိုတောင်းမှန်ရတယ်အဲ့ဒီအချိန်ကမှသူ့ရဲ့တန်တန်မှဘာတွေပေါ်လာမလဲတမ်းမြင့်ဖယားကြီးဟူသောပုဂ္ဂိုလ်ကိုအမိပြုလိုက်ပြီးတော့သူဒီပြန်စိတ်ကခွင့်ရတဲ့အခါမှာကုသိုလ်တရားမတိုးလားတိုးမှလားဒါတော့ဖယားရှင်ကနေပြီးတော့တရားမဟုတ်ဘူးလားတရားနာတဲ့ကုသိုလ်မတည်ဘူးလားတည်ပါရဲ့ဒီချိန်ကမှကာယကံပြစ်တွေဝတိကံပြစ်တွေလွတ်မလွတ်လွတ်ပါရဲ့သီလကုသိုလ်ကတိုးမတိုးလွတ်ပါရဲ့ဘုသူမီယာလွတ်ပါရဲ့ဘုရားတိဟုသောပုဂ္ဂိုလ်ကိုအမိရသွားတဲ့အတွက်ကုသိုလ်တွေမတိုးတော့ဘူးလားဒိဋ္ဌိဆရာကြီးတွေကိုသူတည်တဲ့စိက္ကကိုယ်ွယ်တုံးကတော့သူ့မှာတဲ့ကြည်စံနဲ့ကြောက်เสียကောင်းတော့အကုသိုလ်တရားတွေဟာအပယ်လေးပါဆင်းတော့အောင်ကိုမရောက်ဘူးလားရောက်နေလားလွတ်ပါရဲ့အခုတော့အချိန်မီလေးဖယားတိဟူသောပုဂ္ဂိုလ်ကိုအမိရလိုက်တဲ့အခါကျတော့တရားနာရတဲ့ကုသိုလ်မိမိရဲ့တဲ့ကာယကံဝတိကံဖြစ်ဒီကိုတဲ့လွတ်မြောက်လောက်အောင်ကိုဆောက်ရှောက်နိုင်လိုက်တဲ့သီလကုသိုလ်တွေလည်းတည်မသွားဘူးလားအဲ့တော့မှဖယားရှင်ကိုရောမြတ်ကြီးကဟောကြားတဲ့တရားတွေရဲ့ပုံမှာနှလုံးသွင်းတဲ့အောင်ခန္ဓာဉာဏ်ဆိုင်ခွင့်ကမရသွားဘူးလားအဲ့ဒါလို့ဆိုရင်သူ့ရဲ့တန်တန်မှငကိုတော့ငါတဲ့ဘယ်လိုအပြစ်တွေကသူ့ကိုလွှမ်းထားလဲမေးရင်သောမတိဘေသေမတိဘေသေမာဘေသေမာဘေသေဘေသေနေတာမတိပြီဘေသေနေတာမတိမတိဘေသေမတိဘေသေမာဘေသေမာဘေသေဘေသေနေတာမတိပြီဘေသေနေတာမတိမတိဘေသေမတိဘေသေမာဘေသေမာဘေသေဘေးတဲ့နေတာမတိပြီဘေးတဲ့နေတာမတိပြီ
သူရဲ့တန်တမာငကိုတော့ငါတဲ့ဒိဋ္ဌိဆရာကြီးတွေကိုကိုးကွယ်တော့ပုဂ္ဂိုလ်ကိုအမိပြုပြီးတော့မသိဘူးဆိုတဲ့အဝိဇ္ဇာဒီတရားကိုသူတန်တမာထင်ရှားမတည်ဘူးလားကဲကို့မှာကဒိဋ္ဌိဆရာကြီးတွေကလွဲပြီးတော့ဖရာတရားတန်ခါအပေါ်မှာယုံကြည်သက်ဝင်ကိုးကွယ်နိုင်လောက်အောင်ကိုအမြင်မြန်မတည်တဲ့အတွက်အယူကောမမာဘူးလားဒိဋ္ဌိဘေးကစစ်မသိဒီဘေးနှစ်ချက်သိပြီဆိုရင်သွားပြန်လမ်းဒီတခြားလားအပယ်လေးပုံလားလောက်ပြန်လမ်းဒီကုသိုလ်လားအကုသိုလ်လားအကုသိုလ်အကုသိုလ်တွေကတိုးတော့မှာနော်တမ်းမြင့်ဒီဘေးနှစ်ပါးကတောက်ဆရာမကောင်းဘူးလားအဲ့ဒီဘေးနှစ်ပါးသိရတာဘသူ့မိဖြစ်ပုဂ္ဂိုလ်မိဖြစ်နေရတာတမ်းမြင့်ဒီဘေးနှစ်ပါးသိတဲ့အတွက်ကြောင့်မလို့သူ့မှာတဲ့ကဲနောက်ဆုံးကြတော့အကုသိုလ်တရားတွေတိုးပြီးရင်တိုးရင်းနဲ့တဲ့ကျူးစားလိုက်ရတဲ့အဖြစ်တွေကိုကဲရှေ့ပိုင်းကပြောသွားတော့ပေါ်ပေါ်လွင်လွင်သိခွင့်မရဘူးလားတမ်းမြင့်မတိဘေးသိတဲ့အဝိဇ္ဇာမှားဘေးသိတဲ့ဒိဋ္ဌိကြောင့်လည်းပဲကဲဖယားရှင်ဒီဟုတော်တဲ့တကယ်ကိုကိုးကွယ်တိုက်တဲ့အစ်စ်အမှန်ကြီးကိုတော်မှသိချောင်းမကြံဘူးလားဟောဒါဒီဘုသူကိုမိဖြစ်တဲ့အကုသိုလ်ဒီဘေးနှစ်ဘေးသိရတာလေတဲ့ဘုသူမိဖြစ်တာအခုဖယားရှင်ဒီဟုတော်တဲ့ကိုးကွယ်ရအစ်စ်အမှန်ကိုသူတည်တဲ့နောင်ဓာတ်ရရပြီးတော့တဲ့ကိုးကွယ်ခွင့်လည်းရလိုက်ကောသူ့ရဲ့တန်တန်ဖုံးထားတဲ့မသိမှုအဝိဇ္ဇာတွေကိုပယ်ဖြောက်နိုင်အောင်ခန္ဓာအစိယုံဉာဏ်ဓမ္မပေါ်မှာအမြင်တည်လေးကိမ့်မသွားဘူးလားကိမ့်ပါပါဘုရားကိမ့်သွားတဲ့အတွက်ကြောင့်မလို့အဝိဇ္ဇာဆိုတဲ့မသိဘေးကလွတ်မသွားဘူးလားကိမ့်ပါပါဘုရားခန္ဓာအစိကိုယုံဉာဏ်ပေါ်မှာဉာဏ်သက်ဝင်ပြီးသိလိုက်တဲ့အတွက်အမားဘေးဒိဋ္ဌိကပြတ်မသွားဘူးလားကိမ့်ပါပါဘုရားဒီဘေးနှစ်ဘေးသာရှိနေရင်သံသရာကမလွတ်ဘူးနော်အပေကလည်းတက်စရာလမ်းကိုမမြင်တော့ဘူးအခုတော့အပေကလည်းတက်စရာလမ်းကနေပြီးတော့တဲ့ပြန့်သွားပြီးမိမိမှာတဲ့နိဗ္ဗာန်တည်းဟူသောတောင်ကန်းကိုလည်းတိုက်လောက်နိုင်အောင်လို့အသိအမြင်တွေတိုးပွားသွားတာဒီဖျားတည်းဟူသောပုဂ္ဂိုလ်ကမှမိခိုးခွင့်မရခဲ့ရင်ဒီပုဂ္ဂိုလ်လွတ်လန်းကျွလန်းရပါမလားမရပါဘူးဗျာဒါမြင့်ပုဂ္ဂိုလ်ကိုမိပြီးကုသိုလ်တရားတွေကတိုးမတိုးတိုးပါပါဗျာသီလကုသိုလ်တွေတိုးသွားတယ်မက်ကုသိုလ်တွေတိုးသွားတယ်အဲ့ဒီမှာပဲတရားပွဲအဆုံးမှာသောတာပန်တည်ရတယ်ဆိုတော့ကျေးဇူးများမတော်ဘူးလားဆံမြင့်သူတည်တဲ့အဲ့ဒီအချိန်ကမှဖះဟောတဲ့တရားတွေကိုသူမနာရဘူးလားဒိဋ္ဌိတွေကိုကိုယ်ပဲတော့ဒိဋ္ဌိတွေဟောတဲ့တရားကိုမနာရဘူးလားအဲ့ဒီအချိန်တော့ကအမှန်တရားလားအမှားတရားလားဖះရှင်လက်ထက်မှာသူတည်တဲ့ကိုယ်ကိုယ်ဝင်ရတဲ့အခါမှာနာကြတဲ့တရားတွေအမှားတရားလားအမှန်တရားလားအေးသူတည်ပထမတော့ကအမှားတရားတွေကိုနာခဲ့တယ်ဆိုတာကကိုယ်ကွယ်မှန်လို့လားမှားလို့လားအခုဖျားရှင်းမှမှာခန္ဓာဉာဏ်ဆိုင်တဲ့အသည့်တွေကိန်းလောက်အောင်ကိုရရှိသွားတာဒီသူဒီတရားနာကိုမှန်ရတာကကိုယ်ွယ်မှားလို့လားမှန်သွားလို့လားအဲ့ဒီလိုဆိုရင်နဲ့အမှန်မြင်တဲ့ပုဂ္ဂိုလ်ရဲ့တန်တမာကိန်းသွားတာကတရားနာမှန်တရားနာမှန်ชุบวามันชุบวามันนิพพานไสอู้หยอกเปมีนิพพานไสอู้หยอกเปมีเตยานามันเตยานามันชุบวามันชุบวามันนิพพานไสอู้หยอกเปมีนิพพานไสอู้หยอกเปมีเตยานามันเตยานามันชุบวามันชุบวามันนิพพานไสอู้หยอกเปมีนิพพานไสอู้หยอกเปมีမိမိတို့တဲ့တရားနာလွဲနေရင်လည်းအမှန်မမြင်နိုင်ဘူးအရှုပွားတွေလွဲနေရင်လည်းပဲတဲ့နိဗ္ဗာန်ကိုမရနိုင်ဘူးအခုဖျားသည်ဟူသောတဲ့ပုဂ္ဂိုလ်ကိုအမိရလိုက်တဲ့ကရဟဒိဏမာတဲ့တရားနာမှန်လိုက်တော့တဲ့ခန္ဓာအရှိကိုမသိသွားဘူးလားသူရဲ့တန်တန်ဖြစ်ပေါ်ခဲ့တဲ့မကြည်နှက်မှုဆိုတာလည်းပဲဒီအကုသိုလ်တရားသည်ဗမာပေါ်တော့သူရဲ့အာယုံလေးပြန်ပြုတ်လိုက်ရင်အော်ငါဆရာတွေကိုအဆက်ခွဲတာပဲဆိုတဲ့ဒီအာယုံမပေါ်လာဘူးလားအဲ့ဒီအာယုံဒီတခြားလားဓမ္မယုံလားအဲ့ဓမ္မယုံဆိုတာလဲပုဂ္ဂိုလ်တ attva လားခန္ဓာလားဒီအာယုံကလည်းတည်ပြီးတော့မြဲနေတာလားဖြစ်ပြီးပြည့်နေတာလားဖြစ်နေပါဘူးဒါညံရအောင်ကြည့်လိုက်တဲ့အခါမှာအာယုံကလည်းမမြဲပါလားဒီအာယုံကိုပြုတ်ပြီးဖြစ်ပေါ်လာတဲ့အကုသိုလ်တွေကလည်းမမြဲပါလားအဲ့လိုမမြဲပါလားဆိုတဲ့အမှန်တရားလေးကိုညံသက်ဝင်ဖို့ဖယားဓမ္မတရားနဲ့နားလဲရတော့တဲ့ပေါ်လာတဲ့တရားအာယုံလေးကလည်းမမြဲတော့ဖြစ်ပေါ်လာတဲ့တရားကလည်းမမြဲပါလားဆိုတဲ့ယုံဉာဏ်ရဲ့အရှုခံပေါ်မှာအမှန်တိတရားလေးကိမ့်သွားတော့ကဲအမှားပြီလေပြောက်မိမိရဲ့တန်တမ်းမှာမတိဘေးတွေကအဝိတာကနေကလည်းလွတ်သွားတော့တဲ့အရှုခံနဲ့အရှုဉာဏ်လေးကိမ့်မသွားဘူးလားပုဂ္ဂိုလ်ကိုမိပြီးတော့မကုသိုလ်ဖြစ်မဖြစ်ဒီမကုသိုလ်လေးကစိတ်နဲ့စိတ်နဲ့ကြိုးစားသွားတော့ဖြစ်ဖြစ်ဆုံးပြီးတော့သောတာပန်ကမတိသွားဘူးလား
အဲ့ဒါလို့ဆိုကိုယ်တန်တန်မှာပေါ်နေတဲ့တရားလေးတွေမှာအာယုံလေးကပြုခဲ့တယ်ပြီးခဲ့တယ်အာယုံပြုခဲ့ပြီးတဲ့အာယုံမြင်ခဲ့ပြီးတဲ့အာယုံဒီအာယုံတွေမှာလည်းပြန်ပြန်ပြီးတော့ကိုယ့်ရဲ့တဲ့မနှောမှထင်လာခဲ့ပြီဆိုရင်ဒါဓမ္မယုံတွေပဲအဲ့ဒီဓမ္မယုံဆိုတာပုဂ္ဂိုလ်တရားမဟုတ်ဘူးယုတ်တရားနန္တရားတွေဒီယုတ်နယ်ဆိုတာကတဲ့တခြားလားအပြက္ခရာတရားလားအဲ့ဒီပြက္ခရာတရားကကျေးဇူးပြုတော့ဒီဘက်မှာမြင်နေကြားတယ်တွေးတယ်မလားဘူးလားအဲ့မြင်စိတ်မြင်နေကြားသိကြားတယ်ဒီမြင်စိတ်ကြားစိတ်ဟောမနှောမှပေါ်တဲ့တွေးစိတ်ဒါလေးတွေအလုံးတည်လည်းပဲတခြားလားခန္ဓာလားဘာတရားလဲမေးရင်ပြက္ခရာတရားတမင်းဒီပြက္ခရာတရားကလည်းဒီပြက္ခရာတရားကိုကျေးဇူးမပြုဘူးလားအဲကျေးဇူးပြုတဲ့ပြက္ခရာတရားမနှမအာယုံကလည်းမြဲလားမြဲပါဘူးအဲအာယုံကိုပြုပြီးဖြစ်ပေါ်လာတဲ့ဒီတွေးစိတ်ကတော့မြဲလားမြဲပါဘူးဟောမိမိတို့ကအာယုံပေါ်မှာလည်းကြည့်တတ်လာတယ်ဒီဘက်ကသိတဲ့အသည့်ပေါ်မှာလည်းအာယုံပြုပြီးကြည့်တတ်လာတယ်အဲ့လိုကြည့်တတ်လာတဲ့အခါမှာဟောဒီအာယုံကလည်းခန္ဓာပါလားဟောဒီကသိတဲ့အရာကလည်းခန္ဓာပါလားဆိုတော့ဒီမိမိတို့မှာမသိခဲ့ဘူးဆိုတဲ့အဝိဇ္ဇာအမှောင်ဖြောက်ပြီးဝိဇ္ဇာဉာဏ်လေးနဲ့နင်းလာရောတဲ့ခန္ဓာပေါ်မှာအမှန်တိုင်းသိသွားတဲ့အတွက်ဒိဋ္ဌိကပြုတ်မသွားဘူးလားဘေးနှစ်ပါးကလွတ်မလွတ်လွတ်ရတာဒီတဲ့ဘု து မိဖြစ်လာတာဟုတ်ပါဘူးဘုရားတိဟူသောပုဂ္ဂိုလ်ကသူဒီမိွယ်ခွင့်မရခဲ့ရင်ဒီဘေးနှစ်ပါးကလွတ်ပါမလားအမှန်မြင်တဲ့ဉာဏ်ကကိမ့်မမလားကိမ့်ပါဘူးဒါပုဂ္ဂိုလ်ကမိပြီးကုသိုလ်တရားတိုးပွားသွားတာဘလောက်တောင်ကျေးဇူးများလဲမိတော့ခန္ဓာရှိသိသွားတယ်အဲ့လိုသိသွားတဲ့အတွက်ယုံအပေါ်မှာအရှုခံလေးချပြီးတော့အာယုံကလည်းမမြဲပဋိသိဒ္ဓိကလည်းမမြဲပါလားလို့ခန္ဓာပေါ်မှာဉာဏ်သက်ဝင်သွားတော့ဖြစ်ဖြစ်ရဲ့အဆုံးမှာပဲသောတာပန်ကြည်မတည်ပါဘူးပုဂ္ဂိုလ်ကအမိပြုပြီးတော့နိဗ္ဗာန်လဲရမရပါဘူးယနေ့သရောရှင်များလည်းပဲတဲ့မိမိတို့ကနေပြီးတော့အခုလို့တဲ့ယတ္တရာစကံမှာမိမိတို့စိတ်ကခွင့်ရတယ်တဲ့ဆရာသမားတွေကိုအမိပြုပြီးတော့လဲတရားတွေမနာရဘူးလားခန္ဓာဉာဏ်သက်ကိုကျိုးစားခွင့်မရှိဘူးလားအဆုံးမတွေကမရဘူးလားအဲ့လိုရတဲ့အခါမှာကိုကနေပြီးတော့မှတရားအသိလေးတွေကိုလမ်းကြောင်းမှန်စွာနဲ့ဟောပြောပြတဲ့အသေးစိတ်လေးတွေပေါ်မှာမလို့ပဲဆင်ခြင်သွားမယ်ဆိုရင်တဲ့အသိမှန်အမြင်မှန်တွေကတနည်းတခြားမတိုးလာတိုးမလားတိုးပါဘူးအဲ့ဒီတိုးလာတဲ့အသိမှန်အမြင်မှန်တွေဒီတဲ့တခြားကုသိုလ်လားမက်ကုသိုလ်တွေလားဒီကုသိုလ်ကပฏิဘု து အမိပြုပြီးရပုဂ္ဂိုလ်မိပြုပြီးတော့ရခဲ့တာနော်မိမိတို့ကြိုးစားပြီးအားထုတ်ခဲ့တဲ့အချိန်ပိုင်းခြားတွေလည်းများစွာမရှိခဲ့ဘူးလားအဲ့လိုရှိခဲ့တဲ့နေရာမှာတင့်တော်တင့်တော်တလူပဲကိုကနေပြီးတော့ကိုယ့်အသိနဲ့ကိုကြိုးစားအထုတ်ခဲ့တဲ့အခါမှာဘယ်ကိုအားကိုတဲ့ပုံကိုယ်တွေကိုကိုကနေပြီးတော့တရားအသိတွေကိုမင်းမြန်လျှောက်ထားခြင်းမရှိဘူးဓမ္မမှုစံစီဝေဖန်ခြင်းလည်းမရှိကိုယ့်အသိနဲ့ကိုကြိုးစားတော့မယ်ဆိုရင်ပုံကိုယ်ကိုအမိပြုပြီးတဲ့သူ့ရဲ့ပြောတဲ့လောက်လေးပေါ်မှာသာလမ်းဆုံးခဲ့ရင်နဲ့ကို့မှာကကုသိုလ်တရားတွေဟာစင်ခဲစင်ခဲနဲ့မကုသိုလ်ကိုကုသိုလ်တွေရအောင်တိုးပွားနိုင်ပါမလားအဲ့လိုဆိုရင်နဲ့ကိုကနေပြီးတော့ဟောကြိုးစားလာတဲ့အပိုင်းခြားလေးတွေမှာအသေးစိတ်အခုလိုပြောတဲ့အခါမှာတဲ့ငကိုတုံးကနှမ်းတဲ့နေရာမှာနှမ်းတယ်နှမ်းတယ်လောက်ပြီးတယ်တချို့ကြတော့လည်းဘဲလန်းနေညာလန်းလောက်ပဲပြီးတယ်တချို့ကြတော့လည်းကြွားတယ်ချတယ်နှမ်းတယ်လောက်ပဲပြီးတယ်အဲ့ဒီလောက်လေးနဲ့သွားနေပြန်တော့လည်းအဲ့လောက်အတိပဲမတိုးလားတိုးမလားကုသိုလ်မရှိဘူးလားမေးတော့ဖြစ်ပါပါဖြစ်တာပဲသို့တော်လည်းမညံစိုက်တဲ့ကုသိုလ်မျိုးရနိုင်မလားဆိုတော့အားနေသေးတယ်နော်အဲ့ဒီကြတော့မှဓမ္မတဘောကိုညံတက်ဝင်ပြီးဖြစ်လိုက်တဲ့အခါမှာကြွားတဲ့အခါမှာလည်းကြွားတဲ့အမှုရာလေးကအစုကမပေါ်ဘူးလားကဲမိမိတို့ကအဲ့ဒီအချိန်ကမှာတဲ့ပုဂ္ဂိုလ်ကိုမိပြုပြီးတော့ဒီပုဂ္ဂိုလ်သင်ပေးတဲ့အတိုင်းလေးကိုအာယုံနဲ့စိုက်ပြီးတော့တဲ့ဒီကိုမှကထက်တန်တဲ့တရားတရားယုံကြည်မှုကိုအခြေခံထားပြီးနှလုံးသွင်းမှန်စွာနဲ့အလေးအကျင့်လေးလုပ်လိုက်တဲ့အခါမှာကြွားကြိုက်မှလည်းကြွားတဲ့အမှုရာလေးကထင်ရှားစွာပေါ်မပေါ်ပါပါခဏောင်လေးကိုအာယုံညွှတ်ရင်ဒီနေရာလေးမှာပေါ်တတ်တဲ့သဘောလေးကပေါ်သဘောလေးသဘောလေးကြရဲဆိုတော့ပေါ်တာတွေ့လေယုံလေးတာတွေ့လေယုံ။ဒါမြင်အရှုခံတရားလေးကိုမြင်နေတဲ့မကုတူလေးကိမ့်မကိမ့်ပါကျွားသေးခိုက်မှနော်အဲ့ဒီကနေပြီးတော့မှတဲ့မိမိတို့ကခြေပြားတိတ်တွေမလွတ်တဲ့နေရာကိုပြစ်ထားလိုက်ရင်တဲ့ဩတင်းနေရော့တယ်ကောမသိနိုင်ဘူးလားအတင်းသဘောလေးဒီပါတရားရော့သဘောလေးဒီပါတရားဒီအသိဉာဏ်လေးကိုကိန်းပြီးတော့မကုသိုလ်လေးတို့တာဘသူကိုအကြောင်းပြုဒါကြောင့်ပုဂ္ဂလောပြီးတဲ့ဥပနိတရားပစ္စေနာပစ္စယောဆိုပြီးပုဂ္ဂိုလ်ကိုအမိပြုပြီးတော့လဲကုသိုလ်တရားတွေကုသိုလ်တရားတွေတိုးပွားတိုးပွားနိုင်တဲ့အာကြည့်တဲ့အမိတွေရှိတယ်ကွာလို့ဘုရားရှင်ကမဟုတ်ဘူးလားဟာမိမိတို့ကအဲ့ဒီလိုတရားလေးပေါ်မှာအသေးစိတ်လေးမြင်သိနိုင်ဖို့အတွက်ကလည်းပဲပုဂ္ဂိုလ်ကိုအမိပြုပြီးမရဘူးလားရလားအဲဒီလိုကြွတဲ့အခိုက်လေးမှာရတယ်လို့ပဲတဲ့ဒီခြေတော်လေးကိုတဲ့လွတ်အောင်လို့မမရဘူးလားမတဲ့အခါမှာလဲလွတ်လိုက်တဲ့အခါလေးမှာပေါ့တဲ့သဘောလေးကမပေါ့ဘူးလားပေါ့တာပါတရား Yeah.
အစီတရားယုတ်တရားလေးကိုဒီသဘောလေးကိုမြင်အောင်သိအောင်လုပ်ကဲသင်ပေးလိုက်တဲ့အခါမှာတို့ရှင်များကသိအောင်ကြိုးစားနိုင်တဲ့အတွက်ကြောင့်ပုဂ္ဂိုလ်ကိုမိပြုပြီးတော့ကဲမကုသိုလ်လေးမတို့ပြန်ဘူးလားဟောဒီကုသိုလ်ဒီကုသိုလ်လေးတွေဟာကြွာစေအခိုက်မှလည်းတူတယ်မာစေအခိုက်မှလည်းတူတယ်ဆိုတော့ငကူတို့ကမပြန်တော်လေးပဲအပိလက်လွတ်နဲ့မခဲ့မဲကြွခဲ့ပြန်တော်လေးအပိလက်လွတ်နဲ့ကြွခဲ့မဲဆိုရင်မောဟအကုသိုလ်ဟာအလန့်တိုင်းအလန့်တိုင်းအကြွတိုင်းကြွတိုင်းမတူဘူးလားအခုကျတော့ပုဂ္ဂိုလ်မိပြုပြီးတော့တတိချမ်းပြီးကြည့်ဆိုတော့တတိချမ်းကြည့်လိုက်တဲ့အခါမှာပေါ်တာတွေ့လဲယုတ်တရားပါလားဟောတင်းတာတွေ့လဲယုတ်တရားပါလားလို့အပိလေးကပ်ပြီးကြည့်သွားတော့မကုသိုလ်လေးကကြွာစေအခိုက်တူမတူဘူးလှမ်းလိုက်ပြန်တယ်ခြေလမ်းလေးလှမ်းလိုက်တရွေ့ရွေ့နဲ့လှမ်းတော့တဲ့အခိုက်လေးမှာတဲ့ပေါ်တာလေးကလည်းပြတယ်တင်းနာရောတာလေးကလည်းပြတယ်မိမိတို့ရဲ့တဲ့ပတ်ဝန်းကျင်ကတိုးလာတဲ့လေလေးရဲ့အေးသဘောလေးတွေကလည်းပြတယ်ဘာသဘောတွေပြလဲမေးတော့ရုပ်တရားတွေဘာတရားတွေတော့တမင်းလွှဲတဲ့အခိုက်လေးမှာလည်းငကိုယ်တော့ကလွှဲတယ်လွှဲတယ်ဆိုတာကတော့ကုသိုလ်တော့ဖြစ်တယ်ပေါ့နော်အကုသိုလ်အဝင်နေတဲ့အတွက်အကုသိုလ်တော့ဖြစ်ဦးလားဖြစ်လားရိုးရိုးကုသိုလ်တော့လည်းတော့မရဘူးပေါ့နော်အခုမိမိတို့ကဆက်နေပြီးစူးစမ်းလိုက်တဲ့အခါမှာအဲ့ဒီရွေစဲရွေစဲလေးတွေမှာဤကနေဤကနေတူကနေတူကနေလေးတွေသိပြင်ဤတာလည်းဗာတရားတူတာလည်းဗာတရားတမင်းဒါလေးကိုသိတာကတခြားလားညံလားဟုတ်မက်ကုတူလေးမတို့ပြန်ဘူးလားကျွတဲ့ချိန်တုန်းကလည်းမက်ကုတူလေးပေါ်ခဲ့တယ်မလိုက်တဲ့ချိန်မှလည်းမက်ကုတူလေးပေါ်ခဲ့တယ်အခုလှမ်းလိုက်တဲ့ချိန်မှလည်းမက်ကုတူလေးပေါ်တယ်ဆိုတော့မက်ကုတူလေးတွေကစင်ခဲစင်ခဲအားကောင်းအားကောင်းတဲ့ဘောမပေါ်ဘူးလားဒါပြင်ဒီမက်ကုတူလေးတိုးသွားတဲ့အခါမှာကျွတဲ့မက်ကုတူလေးကတဲ့ကဲမလိုက်တဲ့ချိန်ကမှရှိသေးလားမလိုက်အမူအရာလေးကိုပြီးတဲ့မက်ကုတူလေးတစ်ခုစားမထိုးဘူးလားကဲကျွလိုက်တဲ့အခါမှလှမ်းလိုက်ပြီတဲ့လှမ်းလိုက်တဲ့အခါမှအဲ့ဒီမလိုက်တဲ့တဲ့မက်ကုတူလေးကရှိသေးလားလာလိုက်တဲ့အပိလေးကိမ့်မသိသမင်ဒါလေးတွေကလည်းဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နဲ့အမြင်ဉာဏ်လေးကအားကောင်းစွာနဲ့ထိုးသွင်းပြီးတော့သိခွင့်ရတာလဲဘသူအမိပြုဒါကြောင့်ဘုရားရှင်ကိုရောမြတ်ကြီးကတစ်ချိန်လုံးကတဲ့ရှင်အာနန္ဒာကနေပြီးတော့ဩငါတို့ရဲ့တန်တန်မှာကုသိုလ်တရားကုသိုလ်တရားတွေအခုလိုတူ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 လာတာဟာကွာတဲ့ဆရာသမားတွေရဲ့အခုညီနဲ့တဝက်ပါကွာကျန်တာကငါတို့ကြိုးတာတဲ့တဝဲလို့အဲ့ဒါလေးပြောတော့ဘုရားရှင်ကစေတ္တအနန္ဒာမင်းဒီလိုမပြောရဘူးတုံ့ငင်တုံ့တာတော့ဒါရတယ်အခုလိုကုသိုလ်ကုသိုလ်တရားတွေစင်ခဲစင်ခဲမညံမညံနေစင်ခဲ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 တိုးသွားရတယ်တဲ့အာကောင်းနဲ့ဒီကုသိုလ်တရားတွေဒီတဲ့ရာနှုံးပြည့်ဆရာသမားရဲ့အထောက်ကူတယ်ဒီလိုတော့မမိတ်ခဲ့ဘူးလားမိမိတို့ကအဲ့လိုမျိုးအပိလေးကိုမှရှေ့ပိုင်းကသိခွင့်မရခဲ့ရင်နောက်နောက်ကုသိုလ်တွေကစင်ခဲစင်ခဲအာကောင်းစွာတိုးဖို့ကိုလွယ်ပါမလားအဲ့လိုထောက်ပံ့ကောင်းလေးကိုရှေ့ပိုင်းကရလို့သင်ပေးတဲ့အချိန်သဘောကျပြီးကိုကဉာဏ်ရအောင်ကြိုးစားနိုင်ရင်မက်ကုတူတွေကတမင်ချမတူဘူးလားဟုတ်ပါဘူးလှမ်းပြီးရင်လည်းကွာတဲ့ချလိုက်ပါအောင်ချလိုက်တဲ့အခါမှာထိသွားတဲ့အပိုင်းလေးကိုသတိထားထိသွားတဲ့အခါမှာတင်းတယ်တောက်တယ်ပူတယ်အေးတယ်မာတယ်တစ်မျိုးမဟုတ်တစ်မျိုးပေါ်နေမယ်အဲ့လိုပေါ်တဲ့အခါမှာလည်းဒီသဘောလေးကဘာတရားဖြစ်နေပေးထားတော့မသိဘူးလားမသိပါဘူးဘုသူအမိပြုရာပုဂ္ဂိုလ်ကိုပြုရာပုဂ္ဂိုလ်ဒီဟုသောတဲ့ဆရာသမားကြီးကဒီလိုသင်ပေးထားတာကိုကိုကတိတိကျလိုက်လာပြီးကြိုးစားသွားရင်တဏိတရားအလန့်တိုင်းအလန့်တိုင်းမှာမက်ကုတုမက်ကုတုလေးတွေတုံမတုံဟောဒါကြောင့်မို့လဲပုကလောပိဥပနိတ္တယပစ္စေနာပစ္စယောလို့မဟောဘူးလားတဏိတဏိခြေလမ်းနေမလန့်ဘူးလားသတိထားတဲ့ပုဂ္ဂိုလ်မသိဘူးလားသတိမထားတဲ့ပုဂ္ဂိုလ်သိမလားသိပါဘူးအဲ့ဒီပုဂ္ဂိုလ်တွေတရားတရားအားကြီးတာလားအားနေတာလားအခုတို့တရားတွေဖြစ်ခြင်းရင်ဘာအားကောင်းရမယ်အဲဒါလည်းမမိနဲ့ပေါ့နော်ဒါမြင့်တရားတရားသာအားကောင်းခဲ့မယ်ဆိုရင်ဒီဆရာသမားတွေပေါ်မှာယုံကြည်မှုကအားမကောင်းလားဆရာသမားတွေပေါ်မှာယုံကြည်မှုအားကောင်းရင်ဆရာသမားတွေသင်ကြားပေးတဲ့အချိန်လေတိတိကျလိုက်လုပ်တဲ့ပုံကိုယ်တိုင်ကုသိုလ်တရားတွေမတူဘူးလားအဲ့ဒါလိုသွားတဲ့အခါမှာလည်းသင်ပေးသလိုရက်တဲ့အခါမှာလည်းမသင်ဘူးလားငါတို့ကရက်ချင်တယ်လို့ရက်ခဲ့တာဘာအသိမှမတူသလိုတဲ့လောဘဒေါသမောဟတွေသာဖြစ်ပေါ်ခဲ့တာရက်တဲ့အခါမှာလည်းရက်တဲ့လျှောက်ကိုတဲ့အတိလေးကိန်းအောင်ဆိုပြီးဒီခန္ဓာကိုယ်ကြီးကိုရိုင်းမလွဲတော့အောင်လို့ဘယ်လိုရက်ရမလဲဆိုတာကမသိဘူးလားရက်ပုံရည်လေးကိုသိသွားတဲ့အခါမှာသတိထားပြီးကြည့်တော့ရက်တဲ့နေရာလေးမှာတဲ့တကူလုံးရဲ့ဝိတ်ကြီးကိုတဲ့ထိန်းထားရတဲ့ကဲရက်ချင်းအတိရပုံမှာဖနောက်ခြေသားကစာပြီးတော့ထင်ရှားတဲ့ရုပ်ပေါက်ပြမှုတွေမပြဘူးလားဆုံနေကျင်နေညောင်းနေကြိုက်တဲ့တောက်နေတင်းနေစူးတဲ့ဘာတွေပေါ်ပေါ်ဘာတရားတွေဒီကုန်းနဲ့ဆက်ပြီးမပြဘူးလားပြလားအဲ့ဒီပြလာတဲ့သဘောတရားလေးတွေကိုဒီလိုရိုက်ရင်ဒီလိုပေါ်တယ်ကွာဒီနေရာကစကြည့်လို့ဆရာသမားတွေကမတင်ပေးဘူးလားအဲ့ဒီအသည့်လေးတွေစကြည့်တတ်အောင်ဘုသူ့အမိပြုပေးရာအဲ့ဒီကြတော့ကိုကမကြည့်တတ်ဘူးလားကြည့်ပါပါအဲ့ဖနောင်လေးမှာဒီပြန်လေးမှာစက်တင်ပေါ်လာတဲ့ထုံနေချင်းနေပေါ်လာတဲ့ထုံနာလေးကဘာတရားရှင်နာလေးကဘာတရား
ပါဘူး။ဒီတရားလေးတွေပေါ်တိုင်းပေါ်တိုင်းသိလာတော့ကိုယ့်ရဲ့တန်တမ်းမှာတဲ့သိတဲ့ဉာဏ်လေးကအားကောင်းလာတဲ့သဘောရှိမရှိ။ရှိပါပါဘူး။တမ်းရင်းနဲ့ပုဂ္ဂိုလ်ကိုအမိပြုပြီးတော့ဉာဏ်ကုသိုလ်လေးတွေပွားမပွား။ရှိပါပါဘူး။ဩော်ဒါကြောင့်လေဘုရားရှင်ဟောကြားတဲ့ဩော်တရားတွေဟာတင်မှန်ပါလားဆိုတာမပေါ်ဘူးလား။ရှိပါပါဘူး။ပုဂ္ဂိုလ်ကိုအမိပြုပြီးကုသိုလ်တွေကိုသာရစီခြင်းပါလေ။မိမိတို့ကပုဂ္ဂိုလ်ပုဂ္ဂိုလ်ကိုအာရုံပြုပြီးတော့အားကုသိုလ်တွေလည်းတူးတာပေါ်မရှိဘူးလား။ရှိပါပါဘူး။ကဲဆုံးသာသွားတဲ့အခါသတိထားပေါ့နော်ဆုံးသာသွားတဲ့အခါသတိထားတော့ဩဆုံးသာသွားရမှာကလည်းမိမိတို့မှာတဲ့နေရာကလည်းအနေငယ်လေးကွာနေသေးတယ်အဲ့ဒီကိုရောက်တော့လည်းစောင့်ရအောင်မင်းဒီတော့ရှေ့ကသွားတဲ့ပုဂ္ဂိုလ်ကလည်းလှုပ်လီလှုပ်လက်လှုပ်လီလှုပ်လက်နဲ့သွားနေတော့နောက်ကပုဂ္ဂိုလ်ကစိတ်မရှိခြင်းဘူးအဲ့တော့ရှေ့ကပုဂ္ဂိုလ်ကိုအမိပြုပြီးတော့အင်းကိုကကြိုတက်ခြင်းနဲ့စိတ်တွေကအမြဲတမ်းကလိကလိနဲ့ပေါ်လာခဲ့ရင်အဲ့ဒီပုဂ္ဂိုလ်ရဲ့တန်တမ်းမှာဒီပုဂ္ဂိုလ်ကိုကြောင်းပြုပြီးဘာတွေတူဖြစ်ဘူးကြလားဖြစ်ပါတယ်နော်တခါတရံပေါ့လေဖြစ်ဦးလားဖြစ်လားဖြစ်တတ်တာပဲအဲ့တော့ပုဂ္ဂိုလ်ကိုမိပြုပြီးဩသူကအသေးစိတ်စူးစမ်းနေတာဒါလည်းပဲစူးစမ်းကြည့်မယ်ဒီတရားလေးကိုသိအောင်ငါလုပ်လိုက်မယ်ဆိုတော့ဟာဒီပုဂ္ဂိုလ်ကိုမိပြုပြီးတော့ကဲကို့မှာကုသိုလ်မတူပြန်ဘူးလားယူတတ်ရင်ရတာပဲမယူတတ်ရင်တော့မယူတတ်ရင်ရကိုမရဘူးဒါကြောင့်မို့ယနေ့တော်ရှင်များကဩပုဂ္ဂိုလ်ကိုအမိပြုပြီးတော့လေကုသိုလ်တရားတွေတိုးတယ်ဆိုတာမှန်မှန်အခုလို့တဲ့အသေးစိတ်လေးတွေသိနိုင်ဖို့အတွက်ကြိုးစားပြီးတော့ခန္ဓာဉာဏ်ဆိုင်အရှုခံလေးတွေကိုပိုင်ပိုင်နဲ့သိနိုင်အောင်လဲဘသူအမိပြုမိမိတို့ထိုင်နေတဲ့အခါမှာတခါလေကြရင်ဟောဒီကိုကြီးကပျောက်နေတယ်။တဲကိုကြီးပျောက်ပြီးချမ်းသာတာကောမရှိဘူးလား။တဲခန္ဓာရဲ့အပြက်ကိုမမြင်သေးနဲ့သမထချမ်းသာနေနဲ့ပျောက်တာကောမရှိဘူးလား။အဲ့လိုဆိုရင်ဝေဝါပြီးတော့ကိုကနေမြင့်ညောပြီးတော့နှစ်သိမ့်နေမှာဆိုလို့ဒီလိုပျောက်တာကဘယ်လိုပျောက်တာ။ဟောဒီလိုခန္ဓာမြင်တာကိုပျောက်တာမှမှန်တယ်ဟဲ့ဆိုပြီးကွယ်ကွယ်ပြားကွယ်ချမ်းနေကောသင်မပေးဘူးလား။သင်ပေးလို့သတိထားတော့ယနေ့တော်ရှင်များကသတိထားသတိထားရင်လည်းသိလာတဲ့အပိုင်းတွေကမများလာဘူးလား။အဲ့ဒီလိုအသိဉာဏ်လေးကောင်းစွာတိုးရတာဘုသူအမိပြုမှန်တော့မှန်ရဲ့လားမှန်ပါပါဘုရားပြောပြရရောအများကြီးပဲနော်အဲ့တော့ပြောပြရရအများကြီးတဲ့နေရာဌာနနဲ့ပတ်သက်ပြီးတော့လည်းကြံသေးတဲ့အဲ့ဒါကတော့နောက်နေမှနာတော့အခုတော့အချိန်ရှိသွားတဲ့အတွက်တရားဘက်ကိုဆုံးသက်ပါမယ်ဗောဓိယပစ္စယဟောတိဒါနောပုံညမင်္ဂလံပုံညပါကံတုလပံတုပမောဒံတုတရိဝကာနာမညတာကြီးပါရမီကျူးတယ်လူတို့ဒီဣဒံပုံညမင်္ဂလံဗုဒ္ဓဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမတံပြဟောကြား၍ပွန်မြတ်ခြင်းကြံပမံကျုပ်ကိုအာရယတိကုသိုလ်ပုံညမင်္ဂလာတိဗောဓိယာသစ္စာလေးရင်ခိုင်ပစဉ်ကိုဖြာရင်စကုတပုညံဗောဓိဉာဏ်ဤပစ္စယောဥပနိတယာမိရ၍မုခ္ခရကြောင့်ကမြတ်တော်ထောက်ပံ့သည်ဟောတူစင်စစ်မသိဖြစ်ပါသည်တည်းဣဒံပုံညဘာပင်သာဗုဒ္ဓဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမတံပြဟောကြား၍ပွန်မြတ်ခြင်းကြံပမံကျုပ်ကိုအာရယတိကုသိုလ်ပုံညမင်္ဂလာဖြစ်ပါကမြတ်တာရကိုလီသတိဝကံကပမမေတ္တိယဝိနည်းမေသကရဏမနမရောတိတုလပံတုရှလံကြည်မြေဝါကမောစီတုတကတောပိတိငေစိတ်မထုံလျက်အိထာယုံတွေ့ထုလို့မရှင်းလို့ကိုပဲနိုင်ရပါုံတည်းတုလတာကိုစီကိုစီလူညီလံအာလုံးမြတ်တို့ကိုမြည်၍သမောတန်တုကိုစိတ်နှပြလူရေးစံနေပြေကားကျွယ်မောမြင့်နေရပါုံတည်းသာသမောတန်တုလူပြေတမကဏ္ဍဒီမှာဆက်သွဲလျက်အထေနမောချက်လို့ဆက်တဲ့ကဘာတော်တတံဝလလန်တပြင်လေဝိနည်းပတနာစုခါကပြုလျက်သာတုတံအောင်နမိတ်ဖြင့်အောင်ပိတ်သိသွန်နိုင်ကြပါစေကုန်တည်း